Okay, live လုပ်ပြီးဆိုတော့ကျွန်တော်ပြောနေကြအတိုင်းပဲပေါ့အသက်ကိုညံဆောင်ပါတယ်တယောက်နဲ့တယောက်ဖေးမကူညီကြပါကိုချင်းစာတရားထားကြပါပြောရင်းနဲ့ဒီ live ကိုစပြီးတော့ဖွင့်ပါပြီအဲ့တော့ဒီ live ကိုစပြီးတော့ဖွင့်တဲ့အချိန်မှာကျွန်တော်ခေါင်းစဉ်တစ်ခုပေးခြင်းတယ်အဲ့ဒါကဘာလဲဆိုတော့ဒေါ်အောင်ဆန်းစုကြည်အသက်ရှင်နေတဲ့ရွေးကျွန်တော်တို့ပမာပြည်ဟာစီးလုံးညီညွတ်မှုလဲဘတော့မှမရဘူးဒီမိုကရေစီတိုက်ပွဲဝင်တဲ့အခါမှာလဲတော်လှန်ရေးလုပ်တဲ့အချိန်မှာလဲအင်တိုက်အားတိုက်ပေါ့အားအပြည့်အင်အပြည့်မဖြစ်ဘူးဆိုတဲ့ကိစ္စကိုကျွန်တော်ကလူပုဂ္ဂိုလ်ရေးမပါပဲနဲ့လူပုဂ္ဂိုလ်ရေးတစ်ခုမှချစ်ချင်းမုန်းခြင်းမပါပဲနဲ့အကျိုးအကြောင်းကိုအခုတည်တည်ချချာရှင်းပြပါမယ်ကျွန်တော်ထပ်ပြီးတော့ပြောပါမယ်ဒေါ်အောင်ဆန်းစုကြည်ရှိနေတဲ့ရွေ့ကျွန်တော်တို့ဗမာပြည်ဟာဘတော့မှစီးလုံးညီညွတ်မှုမရဘူးဒီမိုကရေစီຫນွေဦးတော်လှန်ရေးပဲဖြစ်ဖြစ်တော်လှန်ရေးတွေမှာလည်းအင်ပြစ်အားစီးလုံးညီညွတ်မှုမရှိတော့တဲ့အခါကျတော့အင်ပြစ်အားပြစ်မဖြစ်တော့ဘူးဆိုတဲ့ကိစ္စကိုချစ်ချင်းမုန်းခြင်းပုံကိုရေးမပါဘဲနဲ့ကျွန်တော်အခုရှင်းပြပါမယ်အဲ့တော့ဒီဒေါ်အောင်ဆန်းစုကြည်အကြောင်းကိုမပြောခင်မှာကျွန်တော်မသိလို့မဟုတ်ဘူးဆိုတဲ့ကိစ္စကိုကျွန်တော်အကျိုးအကြောင်းပြောပြပါမယ်ကျွန်တော်တို့တော်လှန်ရေးလှုပ်လာတယ်ကျွန်တော်တို့ဒီဆရာနာရှင်ကိုတော်လှန်မယ်ဆိုတဲ့ကကျွန်တော်အဖေကတည်တည်ချာချာမှားထားပါတယ်သားငိမ့်ညံမင်းဗမာပြည်နိုင်ငံရေးမှာလူချစ်လူခင်ပေါ်ကျင်နေဆိုလို့ရှိလို့ရှိရင်ဘာသာရေးရဲ့เนาะဗုဒ္ဓရဲ့ဗိုလ်ချုပ်အောင်ဆန်းရဲ့ဒေါက်အောင်ဆန်းစုကြည်ရဲ့အတော့မှသွားမထီနဲ့တဲ့ထိလိုက်ပြီဆိုတာနဲ့မင်းကိုလူတွေကမုန်းလာလိမ့်မယ်တဲ့ကျွန်တော်ကြိုသိတယ်သို့တော့အခုကျွန်တော်ချစ်ချင်းမုန်းခြင်းပုံကိုရေးမပါပဲနဲ့ဒေါ်အောင်ဆန်းစုကြည်အသက်ရှင်နေတဲ့၍ဘတော့မှဗမာပြည်ငြိမ်းချမ်းရေးမရဘူးပွပွလေးလေးပြောရင်တော်လှန်ရေးဆိုတာအောင်ဖို့တော့မရှိဘူးဆိုတဲ့ကိစ္စကိုကျွန်တော်ပြောမယ်ဒေါ်အောင်ဆန်းစုကြည်အသက်ရှင်နေတဲ့၍အဲ့လောက်ကြီးပြောတဲ့အခါကျတော့တအားလွန်သွားသလိုဖြစ်လိမ့်မယ်ဘာဖြစ်လို့ဒေါ်အောင်ဆန်းစုကြည်ကြောင့်ကျွန်တော်တို့ဗမာပြည်ရဲ့နိုင်ငံရေးတွေတော်လှန်ရေးတွေဟာတစ်ချိန်လုံးကအရန်စီလုံးခဲ့ဘူးပဲထပ်ပြီးတော့ကျွန်တော်ပြောပြရစီဒေါ်အောင်ဆန်းစုကြည်ကြောင့်ကျွန်တော်တို့ဗမာပြည်ရဲ့တော်လှန်ရေးကြီးတစ်ခုလုံးဟာအရန်ကိုစီလုံးညီညွတ်ခဲ့ဘူးတဲ့ဘလို့မတားမရစီးမရအောင်ကိုဗမာပြည်ရဲ့တော်လှန်ရေးအင်အားစုတွေအကုန်လုံးကစီးလုံးညီညွတ်ခဲ့ဘူးလေအဲ့ဒါက1988အရေးတော်ပုံကြီးပြီးတဲ့အခါမှာဒေါ်အောင်ဆန်းစုကြည်ကပါတီနိုင်ငံရေးလှုပ်တယ်ဒီဘက်မှာတော်လှန်ရေးတိုက်ခိုက်ရေးတွေလှုပ်နေတဲ့သူတွေကလည်းနိုင်ငံရေးအရာဒေါ်အောင်ဆန်းစုကြည်ကိုဝန်းရံရမယ်ဆိုတဲ့အတွေးအခေါ်နဲ့နိုင်ငံရေးအရာဒေါ်အောင်ဆန်းစုကြည်ကခေါ်မခေါ်ဒေါ်အောင်ဆန်းစုကြည်ကိုထောက်ခံခဲ့တာဒီနေ့ ERO EA ကိုပြောတဲ့လက်နက်ကင်အဖွဲ့အစည်းတွေအကုန်လုံးဗမာတော်လှန်ရေးအဖွဲ့အစည်းလုပ်နေတဲ့ ABSDL လို့အဖွဲ့ပေါင်းမျိုးစုံဟာဒေါ်အောင်ဆန်းစုကြည်ကို1990ရွေးကောက်ပွဲအလွန်ကာလမှာအကုန်လုံးကထောက်ခံခဲ့ဘူးလေဗမာပြည်ဟာအဲ့ဒီအချိန်မှာဒေါ်အောင်ဆန်းစုကြည်ကြောင့်စီလုံးညီညွတ်မှုတွေအရန်ကိုရခဲ့အဲ့ဒီအချိန်ကရခဲ့အဲ့ဒီဒေါ်အောင်ဆန်းစုကြည်ကိုအကြောင်းပြပြီးတော့ပဲ NLDLA တို့เนาะ NCGUB အစိုးရတို့အကုန်ဖြစ်ခဲ့ဘူးလေတိုင်းရင်းသားတွေအကုန်လုံးကဒေါ်အောင်ဆန်းစုကြည်မျက်နှာနဲ့ NCGUB ဆိုလဲထောက်ခံလိုက်တာပဲNDLA ဆိုလဲထောက်ခံလိုက်တာပဲအကုန်လုံးဒီဒေါ်အောင်ဆန်းစုကြည်မျက်နှာနဲ့အကုန်လုံးထောက်ခံခဲ့ဘူးသို့တော့ဒီနေ့ခေတ်ဒီနေ့အချိန်ဒီနေ့အခါမှာတိုင်းရင်းသားတွေဟာဒေါ်အောင်ဆန်းစုကြည်အတန်ကြားပြီးဟေးဆိုလို့ရှိရင်ဘလို့မကိုယုံကြည်မှုတိဆောက်လို့မရတော့ဘူးဥုံနိုင်ရဲ့တတိယအခုချိန်မှာတော်အောင်ဆန်းစုကြည်အတန်ကြားပြီဆိုတာနဲ့တိုင်းရင်းသားတွေတီဆောက်လို့မရတော့ခမားတို့အခုပြောနေတဲ့ KDF ပေါ့ကရင်နီပေါ့
ကရင်နီယောဘက်ခင်ဗျားတို့သွားပြောဒေါအောင်ဆန်းစုကြည်အတန်ကြတာနဲ့အဲ့ဒေါ်လာကြီးကပြတ်သလောက်ဖြစ်သွားဒီတိုင်းပဲမြောက်ပိုင်းသုံးဘောကိုဒေါအောင်ဆန်းစုကြည်နာမည်သွားပြောအဲ့ဒါပြတ်သလောက်ဖြစ်သွားဒီတိုင်းပဲကရင်နီကိုလည်းဒေါအောင်ဆန်းစုကြည်နာမည်သွားပြောပြတ်သလောက်ဖြစ်သွားဘာဖြစ်လို့ဖြစ်သွားလဲဒေါအောင်ဆန်းစုကြည်2012ဒီဩဇာရွေးကောက်ပွဲစဝင်ကလေးကရွေးကောက်ပွဲစဝင်ကလေးကဒေါအောင်ဆန်းစုကြည်သည်ကျွန်တော်တို့တိုင်းရင်းသားတွေနဲ့စီးလုံးညီညွတ်မှုသူ့ဘက်ကရက်ခဲပေးတဲ့သူတွေနဲ့သူဘလို့မှတိဆောက်တာမရှိဘဲနဲ့စစ်တပ်နဲ့သူသွားပြီးတော့တိဆောက်ထားတာနိုင်ငံရေးမှာကဘက်ဆိုတာရှိတယ်နိုင်ငံရေးမှာကအကျိုးအမြတ်ဆိုတာရှိတယ်တိုင်းရင်းသားတွေဒေါအောင်ဆန်းစုကြည်ကိုဘာဖြစ်လို့ထောက်ခံခဲ့တယ်လဲဒေါအောင်ဆန်းစုကြည်အာဏာရတဲ့အချိန်မှာငါတို့ရာသင့်ရတိုက်တဲ့အခွင့်အရေးတွေကိုဒေါအောင်ဆန်းစုကြည်ကလုတ်ပေးနိုင်မယ်လုတ်မပေးနိုင်ဘူးဆိုတော့မှအကာအကွယ်ပေးမယ်ဆိုတဲ့အတွေးအခေါ်ကျွန်တော်မှလည်းရှိတယ်ခမားမှလည်းရှိဒီတိုင်းမဲ့ဒေါအောင်ဆန်းစုကြည်နာမည်နဲ့ဒေါအောင်ဆန်းစုကြည်ပါတီနာမည်နဲ့ NLD LA တို့ဘာတို့ဆိုတာမာနေဘလောမှလည်းဝင်ပြီးတော့လက်မှတ်ထိုးသွားတာတပ်ပေါင်းစုမှလည်းဝင်ပြီးပါသွားတာသို့တော့ဒေါအောင်ဆန်းစုကြည်ဟို NLDဒေါအောင်ဆန်းစုကြည်နာမည်နဲ့ကျွန်တော်တို့ထောက်ခံခဲ့တဲ့သူတွေဟာဒီမှာလက်မှတ်တွေဝင်ထိုးပြီးတော့ဒေါအောင်ဆန်းစုကြည် NLD အစိုးရပါအာဏာရတဲ့အချိန်ကျရင် NLD LA ကိုတော့မှဒေါအောင်ဆန်းစုကြည်ကလှည့်ကြည့်တာမဟုတ်အဲ့တော့ NLD နာမည်ခံပြီးတော့လက်မှတ် NLD LA နာမည်ခံပြီးလက်မှတ်ထိုးသွားခဲ့တဲ့သမိုင်းတွေဖြစ်စဉ်တွေအကုန်လုံးဒီတဲတဲ့ရည်သွုံဖြစ်သွားဒေါအောင်ဆန်းစုကြည်ရှိနေတဲ့အခါမှာအခုຫນွေဥတော်လှန်ရေးဖြစ်တဲ့အခါမှာလဲဒေါအောင်ဆန်းစုကြည်ရှိနေတဲ့အတွက်ကိုကွဲသွားတယ်။ဘာဖြစ်လို့ကွဲသွားလဲ။ဒေါအောင်ဆန်းစုကြည်ရဲ့လမ်းစဉ်ပဲ။ဒေါအောင်ဆန်းစုကြည်ရဲ့လမ်းစဉ်ပဲဆိုတာကလူတစ်ယောက်နဲ့တစ်ယောက်ကခမရဝတ်သားကြိုက်တယ်။ကျွန်တော်ကဥစ္စာခြေလေးကြောင့်သားမစားဘူးဆိုလို့ရှိလို့ရှိညှိလို့ရတယ်။နိုင်ငံရေးအယူဝါဒကြတော့ညှိလို့မရဘူး။ထပ်ပြောဦးမယ်နော်။ခမားတို့လေအကုန်လုံးနားလည်အောင်ပြောမယ်မျိုးဝင်းကဝတ်သားစားတယ်ကျွန်တော်ကခြေလေးချောင်းသားမစားဘူးရတယ်မျိုးဝင်းမင်းရောက်ဝတ်သားစားငါကကြက်သားစားမယ်ဆိုပြီးညှိလို့ရဒါမှမဟုတ်လို့ရှိရင်စိမ့်လဲဝါနေပြီးတော့တတ်တတ်လောက်ပဲစားမယ်ဆိုလဲညှိလို့ရအဲ့ဒါပြဿနာမရှိဘူးနိုင်ငံရေးအယူဝါဒမှာကြတော့ပြဿနာရှိတယ်ဘာလို့ပြဿနာရှိလဲအဲ့ဒါကကျွန်တော်တို့ပြည်သူတွေနဲ့တင်ပြဿနာရှိနေတာမဟုတ်ဘူးNLD ထဲမှာနေပြဿနာရှိနေတယ်ဒေါအောင်ဆန်းစုကြည်သည်အကြမ်းမဖက်တဲ့မူဝါဒအခု NLD ဆိုပြီးတော့ထွက်လာတဲ့သူတွေရဲ့အပြောအယဆိုရင်သူတို့ကလက်နက်ကင်တော်လှန်ရေးဒါကြောင့်မလို့ NLD ပြည်တွင်းမှာရှိနေတဲ့သူတွေကလည်း NLD ရဲ့မူဝါဒလားဘသူရဲ့မူဝါဒလားဆိုတာမသိတော့ဘဲနဲ့ဥပမာဒေါ်ဆန္ဒမင်းတို့ကိုတိုးကြည်တို့ဆိုလို့ရှိလို့ရှိရင်အကြမ်းမဖက်တဲ့လက်နက်ကိုင်လမ်းစဉ်နဲ့ဆိုပြီးတော့ NLD ထဲမှာနေကွဲတယ်။ဘာဖြစ်လို့လဲ?သူတို့ကဒေါအောင်ဆန်းစုကြည်ရဲ့နောက်ကိုလိုက်တာဖြစ်တယ်။ဒေါအောင်ဆန်းစုကြည်ကဘတော့မှလက်နက်ကိုင်လမ်းစဉ်ကိစ္စကိုထောက်ခံတယ်လို့မပြောဘူး။သို့တော့ဒေါအောင်ဆန်းစုကြည်သည်လက်နက်ကိုင်လမ်းစဉ်လုပ်ရမယ်လို့လည်းမပြောဘူး။ထပ်ပြောဦးမယ်နော်။ဒေါအောင်ဆန်းစုကြည်သည်ပြက်ပြက်သားသားဘာတစ်ခုမှပြောမထားဘူး။လက်နက်ကိုင်လမ်းစဉ်ကိုထောက်ခံတယ်လည်းမပြောဘူး။လက်နက်ကိုင်လမ်းစဉ်လုပ်ဖို့ဆိုတာလည်းမပြောဘူး။ဒီအခါမှာNLD ထဲမှာတင်ကွဲတယ်ကျွန်တော်တို့ပြည်သူတွေຫນွေဥတော်လိုင်းရေးရဲဘော်တွေတိုင်းရင်းသားအဖွဲ့အစည်းတွေကိုဖေးမှဖယ်ထား NLD ထဲမှာတင်ကွဲတယ်အခုလက်နက်ကင်တော်လိုင်းရေးလာလုံနေတဲ့ NLD ဆိုတာ NLD ပြည်သူတွေတဲက50 50ပဲအဲ့ဒါကွဲတယ်လို့ခေါ်တယ် NLD လွတ်တော်အမတ်တွေအခုစစ်တပ်နဲ့စစ်တပ်အောက်မှာလက်မှတ်ထိုးပြီးတော့နေထားတယ်အဲ့ဒါလဲကွဲတာပဲလေဒီဘက်မှာတိုက်နေတဲ့ NLD တွေရှိတယ်ဟိုဘက်မှာလက်မှတ်ထိုးနေတဲ့ NLD တွေရှိတယ်လက်မှတ်ထိုးနေတဲ့ NLD ကလည်းပြောမှာပဲဒေါအောင်ဆန်းစုကြည်ကအကြမ်းမဖက်လမ်းစဉ်ကြီးကိုပြောထားလို့ငါတို့ကစစ်တပ်နဲ့လက်မှတ်ထိုးပြီးတော့နေတယ်ဆိုပြီးသူတို့ပြောလို့ရှိရင်ကျွန်တော်တို့ကဘာမှလုပ်လို့မရဘူးသူတို့ကလည်းသူတို့အကြောင်းပြချက်နဲ့သူတို့ဒီဘက်ကလူတွေကလည်းဒေါအောင်ဆန်းစုကြည်ကသူကသူလက်နဲ့ကိုင်လမ်းစဉ်ဟိုဒေါအောင်ဆန်းစုကြည်ကလက်နဲ့မကိုင်နဲ့သူကသူပြောပြီးသူကသူနေတာငါတို့ကလက်နဲ့မကိုင်လို့ရှိလို့ရှိရင်ငါတို့ကဘယ်လိုလုပ်မလဲဆိုပြီးသူတို့ပြောတာသူတို့ရဲ့အကြောင်းပြချက်ကလည်းသူတို့ဒီကကြတော့ဒေါအောင်ဆန်းစုကြည်အသက်ရှင်နေတဲ့၍သူ့အဖွဲ့ထဲမှာနေသူ့ဟာသူ꿰နေတယ်အဲ့ဒါကဘာလဲဆိုတော့နိုင်ငံရေးအခြေအနေကသူများလှုပ်တာကိုခံမလားကိုကိုယ်တိုင်ကတိုက်မလားဆိုတဲ့နိုင်ငံရေးအခြေအနေမှာ
ဒေါ်အောင်ဆန်းစုကြည်ရဲ့မူဝါဒကြောင့်သူတို့အဖွဲ့ထဲမှာလည်း꿰တယ်ပြည်သူထဲမှာလည်း꿰တယ်တိုင်းရင်းသားထဲမှာလည်း꿰တယ်အကုန်လုံးမှာ꿰တယ်အဲ့ဒီခါကျတော့ဒေါ်အောင်ဆန်းစုကြည်သည်မြမဦးကောင်မဟုတ်ဘူးဆိုတော့မှဒေါ်အောင်ဆန်းစုကြည်ကမြမဦးကောင်မဟုတ်ဘူးဆိုတော့မှဒေါ်အောင်ဆန်းစုကြည်အသက်ရှင်နေသည်၍မူဝါဒကြောင့်ဒေါ်အောင်ဆန်းစုကြည်ရဲ့ခံယူချက်ကြောင့်ဒေါ်အောင်ဆန်းစုကြည်ရဲ့ပြောဆိုချက်တွေအကုန်လုံးကြောင့်ပြည်သူလူထုအကုန်လုံးကကွဲကိုကွဲတယ်။ဘာဖြစ်လို့လဲ။ကျွန်တော်တို့လက်တွေ့ဘဝမှာဒီစစ်တပ်ကိုငါတို့လက်နက်ကင်ပြီးပြန်မတိုက်ရင်မရဘူးဆိုတဲ့လက်တွေ့ဘဝဒေါ်အောင်ဆန်းစုကြည်ရဲ့ခံယူချက်ကအကြမ်းမဖက်တဲ့မူဝါဒ။အဲ့တော့ဒေါ်အောင်ဆန်းစုကြည်ကိုခမားတို့ခေါင်းဆောင်တင်ထားပြီးဆိုအဲ့ခေါင်းဆောင်တင်ထားတဲ့အဖွဲ့မှလည်းကွဲပြီ။အဲ့ဒါကပုံကိုရည်တွေတခုမှမပါဘူးကျွန်တော်ပြောနေတာပုံကိုရည်တွေတခုမှမပါဘူးလက်ရှိဖြစ်နေတဲ့နိုင်ငံရေးနဲ့လက်ရှိဖြစ်နေတဲ့နိုင်ငံရေးနဲ့ဒေါ်အောင်ဆန်းစုကြည်သွားကျင်တဲ့မူဝါဒနဲ့ကတခြားစီဒေါ်အောင်ဆန်းစုကြည်ရဲ့ခံယူချက်နဲ့လက်ရှိဖြစ်တဲ့နိုင်ငံရေးမတူညီတဲ့အတွက်ကိုဒေါ်အောင်ဆန်းစုကြည်အသက်ရှင်တည်ရန်နေတဲ့၍ကျွန်တော်တို့ဗမာပြည်ကဘလို့မှညှိလို့လည်းမရတော့ဘူး။ဘာဖြစ်လို့လဲခင်ဗျားတို့တွေအကုန်လုံးပြောထားကြတယ်။သွေးကြွေးကိုဆွေးနွေးစရာမရှိဘူး။သွေးကြွေးကိုဆွေးနွေးစရာမရှိဘူးသွေးကြွေးကိုဆွေးနွေးစရာမရှိရင်တိုက်ရမယ်တိုက်မယ်ဆိုလို့ရှိလို့ရှိရင်ဒေါ်အောင်ဆန်းစုကြည်ကအကြမ်းမဖက်တဲ့မူဝါဒဘလို့ရှေ့ကိုဆက်သွားမှာလဲခင်ဗျားတို့ဒေါ်အောင်ဆန်းစုကြည်စကားနားထောင်နေဆိုမတိုက်နဲ့အိမ်မှာစစ်တပ်အောင်မှာဘောသွားမှပြီးတော့တိရမှာအမေစုလွတ်တဲ့ဟာကိုတစ်ချိန်လုံးထိုင်ဆောင်တယ်ဒါမှမဟုတ်လက်နက်ကိုင်လမ်းစဉ်ကိုလာတဲ့ဆိုခင်ဗျားတို့ဒေါ်အောင်ဆန်းစုကြည်ကိုစွန့်ရတော့မယ်အဲ့ဒါကျွန်တော်ပြောနေတာအခြေအနေအရပြောနေတာနော်ပုပ်ကိုရေးတစ်ခုမှမပါဘူးဒေါ်ဆန်းစုကြည်သည်အခုဆိုလို့ရှိရင်အသက်88 80ပြည့်ကနေနေပြီကိုယ့်အဖေအမေအရွယ်တွေပေါ့1945မှာမွေးထားတာဟုတ်နော်80ပြည့်ကနေနေပြီအနေရီဆိုတာလူတွေအများကြီးနဲ့တီထောင်ထားတာဒေါ်ဆန်းစုကြည်ကခေါင်းဆောင်တယောက်ဖြစ်တယ်NLD ဆိုတာလူတွေအများကြီးနဲ့တီထောင်ထားတာဒေါ်အောင်ဆန်းစုကြည်ကခေါင်းဆောင်တယောက်ဖြစ်တယ်ဒေါ်အောင်ဆန်းစုကြည်ရဲ့စကားကိုနားထောင်မယ်ဆိုလို့ရှိလို့ရှိရင်လေအကုန်လုံးကဒေါ်အောင်ဆန်းစုကြည်ရဲ့မင်းအေးမင်းအေးမင်းထွန်းအေး Happy Birthday ပေါ့ဒေါ်အောင်ဆန်းစုကြည်နောက်ကိုလိုက်အဲ့လိုမဟုတ်ဘူးဆိုလို့ရှိလို့ရှိရင်လေဒီဘက်ကိုသွားအဲ့ကကြတော့ခင်ဗျားတို့ကိုပြောစရာဖြစ်လာတယ်ဒေါ်အောင်ဆန်းစုကြည်ရဲ့ဘဝမှာကျွန်တော်တို့မိပါကျွန်တော်တို့မိပါတွေပါအကုန်ပါစာရေးစရာတွေပါအကုန်ပါတယ်ကျွန်တော်မှတ်မှတ်ရရရှိတယ်အဲ့ဂန္ဒီကျင်ညာစာတန်းထုတ်မယ်နေကျွန်တော်တို့အဖေတွေဆိုလို့ရှိရင်တခါတည်းပါဟုတ်ပြောသွားတာတားရင်အဖေတို့ဒီနေ့သေလို့ရှိရင်ပေါ့မင်းညီမလေးတွေအမေမင်းစောင့်ရှောက်ပါဆိုပြီးတော့ပြောတာကျွန်တော်ဘာလာမှရှိနေတယ်ကျွန်တော်မှတ်မှတ်ရရဂန္ဒီကဘောကျင်ညာစာတန်းထုတ်လို့ရှိလို့ရှိရင်ဒီစစ်တပ်ကိုဆန္ဒပြရမယ်ဒီလောက်ရမယ်ဆိုပြီးတော့အကုန်လုတ်တာတဲ့ချိန်နောက်ဆုံးကြတော့ဂန္ဒီစာချုပ်ကြီးကအပလာဖြစ်သွားတယ်ဒီရမှာအေးအကုန်လုံးကိုယ့်အိမ်ကိုပြန်ပြီးကိုယ့်ကိုအိတ်တွေလိုက်ကျမကကျမပြောမယ်ကော်ဖီတောက်မယ်ဆိုပြီးဖြစ်သွားတယ်ကိစ္စအဲ့ဒီဟာတွေကပုံမြင်နေမဟုတ်ဘူးတမိုင်းနေကိုပြောတာအဲ့တော့တမိုင်းနေကိုပြောတာပုပ်ကိုရေးချစ်ချင်းမုန်းကြီးနဲ့တခုမှမဆိုင်ဘူးနိုင်ငံရေးဆိုတာကအမြဲတမ်းအကျိုးအမြတ်ရှိတယ်နိုင်ငံရေးဆိုတာအမြဲတမ်းအကျိုးအမြတ်ရှိတယ်ခင်ဗျားတို့အခုဒေါ်အောင်ဆန်းစုကြည်ကိုမဲထည့်တယ်ဆိုတဲ့ကိစ္စအကျိုးအမြတ်ရှိတယ်ဒေါ်အောင်ဆန်းစုကြည်ဥဆောင်လို့ရှိရင်တော့ငါတို့နိုင်ငံကြီးကတိုးတက်မှာပဲဖွံ့ဖြိုးမှာပဲငါတို့ရဲ့သားသမီးတွေပညာရေးကောင်းမှာပဲဆိုတဲ့ခင်ဗျားတို့မှာနှောင့်ယိုးရှိတယ်မဲထည့်တဲ့သူတွေထပ်ပြောဦးမယ်နော်ခင်ဗျားတို့မဲထည့်တဲ့သူတွေမှာအကုန်လုံးမှာနှောင့်ယိုးရှိတယ် NLD ကိုမဲထည့်တဲ့ဆိုတဲ့လူတွေဒေါ်အောင်ဆန်းစုကြည်အာဏာရရင်တော်ပြီးတိုင်းပြည်ကြီးပျက်စီးရင်ပျက်စီးမပျက်စီးရင်နေဆိုပြီးတော့မဲထဲပြီဒေါ်အောင်ဆန်းစုကြည်ကိုချစ်လို့မဲထဲတဲ့သူကအ ਨੇ စုပဲရှိတယ်။အများစုသည်ဒေါ်အောင်ဆန်းစုကြည်ဥဆောင်သောအစိုးရအုပ်ချုပ်ပြီးဟဲ့ဆိုရင်ငါတို့တိုင်းပြည်ကြီးတိုးတက်မယ်ငါတို့သားသမီးတွေမြေးတွေမြစ်တွေအကုန်လုံးအဆင်ပြေမယ်ဆိုတဲ့နှောင်ချိုးတွေနဲ့မျော်လင့်ချက်တွေနဲ့ခင်ဗျားတို့မဲထဲခဲ့တာ။အဲ့ဒီမှာတွေခင်ဗျားတို့ရွေးကောက်ပွဲစဝင်ကလေးကခင်ဗျားတို့ဒေါ်အောင်ဆန်းစုကြည်ရှိနေတဲ့အတွက်ကွဲတယ်။ဘာဖြစ်လို့ကွဲလဲ။ဒေါ်အောင်ဆန်းစုကြည်ကတစ်ခုတ်သမားတွေဗပူသမားတွေပြောပြီးတော့သူနဲ့အစဉ်ပြေတဲ့သူတွေသူ့ကိုတစ္ဆာခံမဲ့သူတွေအကုန်လုံးကိုလွတ်တော်ကိုယ်စားလှယ်လုပ်တယ်။ခမားတို့ပြည်သူလူထုကကြိုက်နှစ်သက်တဲ့သူတွေတော်လှန်ရေးမှာပါတဲ့သူတွေအကုန်လုံးကိုဘေးမှာခြံထားခဲ့တယ်။အဲ့ဒီတည်းကဒေါ်အောင်ဆန်းစုကြည်ကြောင့်တိုင်းပြည်ကကွဲတယ်။ကြည်သန်းဒေါ်အောင်ဆန်းစုကြည်ရွေးတဲ့လွတ်တော်ကိုယ်စားလှယ်ကဖာကောင်းကြကူလီ။ငါတို့နဲ့အတူတူနေတဲ့ခေါင်းဆောင်တွေကြတော့အန်အေဒီကဘေးမှာဖယ်ထားတယ်။ကွဲတယ်နော်။ဟုတ်လားမဟုတ်လားခမားတို့ကိုကိုကိုတည်တည်ချာချာပြန်ပြီးခမားတို့ရက်ွက်ထဲမှာ
ခမားတို့ကြေးရွာမှာခမားတို့အနည်းနဲ့အများဆိုသလိုကြုံရတယ်ဟာဒီကောင်ကတော့ကွာဘောမာတယ်မဟုတ်ဘူးဒီစစ်တပ်ကိုဘလို့မှဒီစစ်တပ်ကိုဘလို့မှမယုံလို့ဒီစစ်တပ်ကိုဘလို့မှလက်ခံလို့မရလို့ကျွန်တော်တို့ကဒီစစ်တပ်ကစစ်ဘိုးတွေစစ်သားတွေနဲ့လက်ဆွဲနှုတ်ဆက်ဖို့ကိုကျွန်တော်တို့ကတစ်ချိန်လုံးငင်းဆန်နေတဲ့ကောင်အဲ့လိုညင်းဆန်ငယ်လို့လေအစွန်းရောက်တယ်လို့အရှင်တေဇာနန္ဒပါရောက်နေတယ်အရှင်တေဇာနန္ဒတော့ကပြောတယ်အစွန်းမရောက်နဲ့ဟာမျက်စိမှာပရိပရာတို့ပြောပြီးတော့တရားဥပဒေကိုဘယ်လိုပြောမလဲဆိုတော့တရားမျှတမှုကိုမသိကျင်အောင်ဆောင်ခဲ့တာအဲ့လိုမျိုးဒေါအောင်ဆန်းစုကြည်ဒီလိုမျိုးတရားမျှတမှုကိုမသိကျင်အောင်ဆောင်လဲကျမကပြောင်းလဲနိုင်မှာမယ်ပြောပြီးတော့သူကနေပြီးတော့မပြောင်းလဲနိုင်တဲ့အခါမှာအခုပုပ်ပွင့်လေးလေးပြောရင်ဒေါအောင်ဆန်းစုကြည်ကအသက်ရှင်ရက်နဲ့လေနိုင်ငံကြီးကပေသွားပြီခမားတို့ကြိုက်ချင်းမကြိုက်ချင်းကတကန်လားခမားတို့ကိုလူလယ်လုပ်နေတာစကောလာရထားတဲ့ဗမာပြည်ကပညာတတ်လို့ပြောတဲ့အမေရိကန်အင်္ဂလန်တို့ကပညာတတ်လို့ပြောတဲ့သူတွေဒီလူတွေအကုန်လုံးကသူတို့အကျိုးစီးပွားအတွက်ဒေါအောင်ဆန်းစုကြည်ကိုသူတို့မဝေပါဘူးကျွန်တော်ထပ်ပြောဦးမယ်နော်ခမားတို့ပြောနေတဲ့ပညာတတ်တွေပညာရှင်တွေဆိုတာနိုင်ငံရေးကြောင့်ဒေါ်အောင်ဆန်းစုကြည်ကိုမဝေဖန်တာမဟုတ်ဘူးသူတို့အကျိုးစီးပွားကြောင့်သူတို့မဝေဖန်တာကျွန်တော်ဒေါ်အောင်ဆန်းစုကြည်ကိုကျွန်တော်ပုံကိုရေးချစ်ချင်းမုန်းချင်းမပါဘဲနဲ့ပြောမယ်ဒေါ်အောင်ဆန်းစုကြည်ကသူ့အလုပ်သူလုပ်တာသူမှားရင်မှားလိုက်မယ်သူမှန်ရင်မှန်လိုက်မယ်အဲ့ဒါကြောင့်မို့ကျွန်တော်ပြောတယ်ဒေါ်အောင်ဆန်းစုကြည်ကိုကျွန်တော်ချစ်ချင်းမုန်းချင်းပုံကိုရေးတစ်ခုမှမပါဘူးသို့တော့ဒေါ်အောင်ဆန်းစုကြည်အနားမှာနေတဲ့လူတွေကကိုကျိုးတွေပါတယ်နိုင်ငံရေးတွေပါတယ်ကိုကျိုးတွေပါတယ်နိုင်ငံရေးတွေပါတယ်ခမားတို့အခုတွေ့ပြီခမားတို့အခုဘယ်လိုတွေ့လဲဒေါအောင်ဆန်းစုကြည်အဖမ်းခံရတဲ့အချိန်မှာဒေါအောင်ဆန်းစုကြည်ကရွေးချယ်ထားပြီးဒေါအောင်ဆန်းစုကြည်ကလက်ခံထားတဲ့ဆိုတဲ့လွတ်တော်ကိုယ်စားလှယ်တွေဘလောက်လောက်ဘနောက်ဘလောက်ရာခိုင်နှုန်းလောက်ဒီတော်လှန်ရေးထဲမှာပါပြည်သူလူထုနဲ့အတူတူရက်တည်လေစစ်တပ်ကကောင်တွေကပုံပွင့်လေးလေးပြောရင်စစ်တပ်ကသူ့ဟာသူတည်ပြီးသားငါတို့ကျူးလွန်ခဲ့တဲ့အမှုတွေစစ်တပ်ကကောင်တွေကနေဝင်းလက်ထက်မှမဟုတ်ဘူး BIA ဗိုလ်ချုပ်အောင်ဆန်းအစတည်တယ်ငါတို့မှာအာဏာမရှိရင်ငါတို့ကျူးလွန်ခဲ့တဲ့အမှုတွေအကုန်လုံးကဘယ်သူမှခွင့်လွှတ်လို့မရဘူးဖျားအောင်ခွင့်လွှတ်လို့မရခင်ဗျားတို့ပြောနေတာအခုစစ်တပ်အခုစစ်ဘိုလ်တွေမှမဟုတ်ဘူးဗိုလ်ချုပ်အောင်ဆန်းကစပြီးတော့ BIA တိဆောက်လာတဲ့ကဘသူမှခွင့်လွှတ်လို့မရဘူးအဲ့ဒီဟာကခင်ဗျားတို့နေဝင်းကိုသွားပြောပြောမင်းအောင်လိုင်းကိုသွားပြောပြောဟိုကောင်တွေလည်းပြောမှာပေါ့ဗိုလ်ချုပ်အောင်ဆန်းလည်းတကြီးကိုဓာတ်နဲ့ခုတ်တက်တာပဲသူအာဏာရတဲ့အချိန်ကျတော့အမှုလျှော်ပလိုက်တာပဲမင်းအောင်လိုင်းလည်းပြောမှာပေါ့ငါ့မှာအာဏာရှိနေတယ်မင်းတို့အမှုဆွဲအမှုဆွဲတဲ့ကောင်ကငါဖမ်းမယ်ဆိုပြီးမင်းအောင်လိုင်းအခုအကုန်လုံးကိုတတ်ဖြတ်နေတာပဲအဲ့ဒီကကြတော့လူတွေကတကယ်ကျွန်တော်တို့ဗမာပြည်မှာရှိနေတဲ့သူတွေကလက်တွေ့ဘဝထက်စာရင်နောက်ဆုံးဟိုကျွန်တော်အဖေတွေအမေတွေကျွန်တော်အမေလို့ပေါ့ကျွန်တော်အဖေကတော့မဟုတ်ဘူးကိုကကိုကိုတယ်ကျွန်တော်အမေလို့ပေါ့ဘာမှမလုပ်နိုင်မကင်နိုင်တဲ့ခါကျတော့နတ်စားတယ်လို့မျိုးပေါ့ဖះကိုတိုင်တယ်ဖះရှိခိုးတယ်လို့မျိုးပေါ့ဖြစ်နေတာအခုလည်းခမားတို့မှာဘာမှပုံပွင့်လေးပြောလို့ရှိရင်ဟိုကိုကကိုကိုမယ်ဆိုတဲ့ကိစ္စနဲ့ဒေါအောင်ဆန်းစုကြည်လွတ်လာလို့ရှိရင်စင်ကာပူကိုကြော်မယ်ဆိုတဲ့စိတ်ခံစားမှုမျိုးပဲခမားတို့မှာများနေတယ်အခုဒေါအောင်ဆန်းစုကြည်လွတ်လာတယ်ဒေါအောင်ဆန်းစုကြည်လွတ်လာလို့ရှိရင်အခုဗမာတွေအခု PDF တွေကိုတော့မှဒေါအောင်ဆန်းစုကြည်စကားကအောင်ပါအောင်မလားကျွန်တော်ထပ်ပြောဦးမယ်နော်အခုအချိန်မှာဒေါအောင်ဆန်းစုကြည်လွတ်လာရင် NLD အဖွဲ့ဝင်တွေလို့ပြောတဲ့ PDF တွေဖြစ်နေတဲ့သူတွေကိုတော့မှဒေါအောင်ဆန်းစုကြည်စကားကအောင်ပါအောင်မလားအခု NUG မှာတိုက်နေတဲ့အဖွဲ့ရှိတယ် CRPH လို့ဦးအောင်ကြည်ညွန့်လို့အဖွဲ့မျိုးကိုဒေါအောင်ဆန်းစုကြည်ပြောလို့ရာကောင်းရလိမ့်မယ် NUG ဝင်ကြီးတွေကိုဒေါအောင်ဆန်းစုကြည်ပြောလို့ရာကောင်းရလိမ့်မယ် PDF တွေကြတော့ရချင်မှရတော့မယ်သူတို့ကတကယ်တိုက်နေရတာသူတို့ကတကယ်ဘဝတွေပေးနေရတာသူတို့ကတကယ်ချနေရတာလက်ပောင်းတောင်ကြီးမှာလုတ်ချင်လုတ်လိုက်ဆိုပြီးတော့ပြောလို့ရတယ်ဆိုပေမဲ့အခုစကိုင်းတိုင်းမှာစစ်ပြေးနေတဲ့သူတွေကြားလို့ရှိရင်အေးပြီးရင်ပြီးတော့မေခိုင်းလိုက်လို့မရတော့ဘူးဟိုမှာအိမ်မရှိတော့ဘူးရာမရှိတော့ဘူး
အခင်ဗျားတို့ကပြောလိုက်မယ်ဒေါအောင်ဆန်းစုကြည်ဒီတစ်ခေါက်လွတ်လာရင်တော့သိပါပြီဒေါအောင်ဆန်းစုကြည်သိခြင်းမသိဘူးတကယ်လို့သာဒေါအောင်ဆန်းစုကြည်အခုအချိန်မှာလွတ်လာရင်ကျွန်တော်တို့ကနိုင်ငံရေးအရာဒေါအောင်ဆန်းစုကြည်ကိုဖမ်းပိုးရမယ်တာဝန်ဒေါ်စနိုးမှလည်းရှိသွားတယ်ကျွန်တော်မှလည်းရှိသွားတယ်အောင်မျိုးမှလည်းရှိသွားတယ်ကျော်ထက်မြတ်မှလည်းရှိသွားတယ်ဒီမိုကရေစီရဗမာပြည်ကဒီမိုကရေစီရနော်ရိုဟင်ဂျာခေါင်းဆောင်ရိုဟင်ဂျာလူလယ်လို့ပြောတဲ့ရိုဟင်ဂျာခေါင်းဆောင်လို့ပြောတဲ့သူတွေကဥထင်ကျော်တို့ဒေါ်အောင်ဆန်းစုကြည်တို့ကိုဖယ်ပြီးတော့တရားစွဲထားတယ်ပဲသဘောထားလိုက်ဖယ်ပြီးတော့တရားစွဲထားတာသဘောထားခိုင်းတာမဟုတ်ဘူးဖယ်ပြီးတော့ပဲတရားစွဲတယ်ထားအောင်ကျွန်တော်တို့ကဖမ်းဖို့ရမယ်တာဝန်ခင်ဗျားမှလည်းရှိလာတယ်ကျွန်တော်မှလည်းရှိလာတယ်ထပ်ပြောမှနော်ရိုဟင်ဂျာလူလယ်တွေကဥထင်ကျော်ကိုဘေးမှာဖယ်ပြီးတရားစွဲတယ်ဒေါ်အောင်ဆန်းစုကြည်ကိုဘေးမှာဖယ်ပြီးတရားစွဲတော်မှာကျွန်တော်တို့ကဒေါ်အောင်ဆန်းစုကြည်နဲ့ဥထင်ကျော်ကိုဖမ်းပြီးပို့ရမယ်တာဝန်ကျွန်တော်တို့မှာရှိနေတယ်လူမျိုးတုံးတတ်ဖြတ်မှုကိုဘေးမှာဖယ်ထားကျွန်တော်ပြောတာလူမျိုးတုံးတတ်တာတွေမတတ်တာတွေအဲ့ဒီကိစ္စတွေခဏဘေးမှာဖယ်ထားတရားရုံးမှာဖြစ်ပြီးဟေးဆိုလို့ရှိရင်သူ့မှာတာဝန်ရှိလားမရှိလားကိုအရင်ဆုံးဖြည့်ရှင်းဖို့အတွက်အဲ့တော့အခုပြောနေတာဒေါအောင်ဆန်းစုကြည်ကိုပုံကိုရေချစ်ချင်းမုန်းခြင်းနဲ့မဆိုင်ဘူးဒေါအောင်ဆန်းဟိုလူထုတော်မှာပြောထားတယ်ဆရာနာရှင်ဆိုတာအသေးပဲထွက်တယ်အရှင်မထွက်ဘူးအဲ့တိုင်းပဲခင်ဗျားတို့ဗမာပြည်ကြီးတည်ငြိမ်ခြင်းနဲ့အေးချမ်းခြင်းနဲ့စီးလုံးညီညွတ်ခြင်းနဲ့တော်လှန်ရေးတွေအောင်ခြင်းနဲ့ဆိုဒေါအောင်ဆန်းစုကြည်ကသေကိုသေပြရမှာမသေပြီလို့မရဘူးဒေါအောင်ဆန်းစုကြည်မသေပြီလို့ရှိရင်ဒေါအောင်ဆန်းစုကြည်ကဒီလမ်းစဉ်ကိုသွားတာလေငါတို့ကလိုက်ရမယ်ဆိုပြီးလူတွေအကုန်လုံးကအချောင်ခိုပြီးလိုက်တာစိတ်ချတော်ထဲမှာနေတာတော်လန်ရေးလုပ်တယ်ဆိုတာဘဝတွေတကယ်ကြမ်းတယ်မယုံမရှိနဲ့အ ਨੇ ဆုံးချင်ကြိုက်တယ်เนาะအ ਨੇ ဆုံးတော့ဟိုဘယ်လိုပြောမလဲဆိုလို့ရှိရင်တော်ထဲမှာနေရတာယာတိဂုတ္တတန်နေခံရတာမယုံလို့ရှိရင်အဲ့မှာ PDF ကလေးတွေသွားမေးကြည့်အခုစစ်ပြေးနေတဲ့ဒုက္ခတွေတွေကိုသွားမေးကြည့်လူတွေကပုံမှန်နေနေပြောရင်ဒေါ်အောင်ဆန်းစုကြည်ကိုအတုံးချတယ်ဒေါ်အောင်ဆန်းစုကြည်ကကျမကလည်းအတုံးချခံပါတယ်ဆိုပြီးဒေါ်အောင်ဆန်းစုကြည်ကပြောထားတယ်ကျွန်တော်ပြောတာဒေါအောင်ဆန်းစုကြည်ကိုကျွန်တော်ပုတ်ကိုရေးချစ်ချင်းမုန်းခြင်းတစ်ခုမှမပါဘူးခမားတို့ဒေါအောင်ဆန်းစုကြည်ကိုလေးစားတဲ့သူတွေလည်းတေးတေးချာချာခမားတို့စဉ်းစားဖို့ပြောတာအခုဒီထဲမှာကြည့်နေတဲ့ထဲမှာကျွန်တော်တို့နိုင်ငံရောက်နေတဲ့ကျွန်တော်နဲ့ခင်တဲ့အကိုတွေရှိတယ်သူတို့ကတကယ် NLD အစ်စ်သူတို့ NLD အစ်စ်ကအချိန်နေရသူတို့တိုက်ကိုတိုက်ရတာဒေါအောင်ဆန်းစုကြည်လမ်းစဉ်အတိုင်းသူတို့သွားလို့မရတော့ဘူးဒေါအောင်ဆန်းစုကြည်လမ်းစဉ်အတိုင်းသူတို့သွားလို့ရှိရင်အိမ်မှာဒီညလာခေါ်လိုက်မနေ့ဖန်အလောင်းပြန်ရသွားလိမ့်မယ်အဲ့တော့သူတို့ကလက်တွေကသူတို့တိုက်ရတယ်သို့တော့တိုက်တဲ့သူကတိုက်တယ်တိုက်တဲ့သူကတိုက်တယ်လက်ရှိအခြေအနေကိုတည်တည်ချာချာသိတဲ့လူကသိတယ်သို့တော့စစ်တပ်အောက်မှာဒေါအောင်ဆန်းစုကြည်လမ်းစဉ်လိုက်တယ်ပြောပြီးဒေါ်စန္နာမင်းတို့ကိုတိုးကြည်တို့လိုမျိုးသူတို့နိုင်ငံရေးကိုလည်းအဲ့ဒါသူတို့ကိုကျွန်တော်မစော်ကားဘူးနော်အဲ့လိုမျိုးနေတဲ့လူတွေလည်းရှိတယ်အဓိက NLD အဖွဲ့ထဲမှာနေအခုကွဲနေပြီဆိုတာခင်ဗျားတို့ဟုတ်လားမဟုတ်လားအခုကျွန်တော်ကိုသေချာပြောကြည့် NLD ထဲမှာနေအခုကွဲနေလားမကွဲဘူးလားဆိုတဲ့ဟာကိုခင်ဗျားတို့ပြောကြည့်နောက်ဆုံးကြတော့ဘာဖြစ်လဲဆိုတော့ဒေါ်အောင်ဆန်းစုကြည်သည်အသုံးချခံလူပုဂ္ဂိုလ်တယောက်ဖြစ်နေပြီစစ်တပ်ကလည်းဒေါ်အောင်ဆန်းစုကြည်ကိုအသုံးချတယ် NLD NLD အချင်းချင်းကလည်းဒေါ်အောင်ဆန်းစုကြည်ကိုအသုံးချတယ်ထပ်ပြောမယ်နော်စစ်တပ်ကလည်းဒေါ်အောင်ဆန်းစုကြည်ကိုအသုံးချတယ်မင်းအောင်လှိုင်ကလည်းအသုံးချတယ်သိန်းစိန်ကလည်းအသုံးချတယ်တန်းရွှေကလည်းအသုံးချတယ်နေဝင်းကလည်းအသုံးချတယ်နေအကုန်လုံးဆရာနာရှင်တွေကလည်းဒေါ်အောင်ဆန်းစုကြည်ကိုအသုံးချNLD တွေကလူလိမ့်နေလူလဲတွေလူညာတွေကလည်းဒေါအောင်ဆန်းစုကြည်ကိုအတုံးချဒီလိုအတုံးချခံလူတယောက်ဟာလေးစားတာပုံကိုရေးလေးစားတာခမားတို့ကိစ္စဖြစ်တယ်ဗမာပြည်က NLD တွေစစ်တပ်တည်းကြီးပဲရှိတာမဟုတ်ဘူးတိုင်းရင်းသားတွေရှိနေတယ်အခုတိုင်းရင်းသားတွေသူတို့ရက်ရွာသူတို့ဒေသကိုသူတို့ဟာသူတို့တိုက်နေကြတာအခုရခိုင်ပြည်အာရခပြည်ရတော့မယ်ပေါ့အဲ့ဒါအာရကန်ပြည်သူတွေရခိုင်နေတိုက်နေတာ
အခုလောက်ကရောကိုကန့်နေရသွားတယ်အဲ့ဒါဒေါအောင်ဆန်းစုကြည်တိုက်နေတာဘာဘူးကိုကန့်နေသူ့ဟာသူတိုက်တာကျွန်တော်တို့ PDF တွေကမဟာမိတ်ဆိုပြီးဝင်းကူပေးတာကျွန်တော်တို့ကဝင်းမကူလည်းမရတော့ဘူးလေကျွန်တော်တို့ကကျွန်တော်တို့မှလောလောဆယ်နေစရာထိုင်စရာမှမရှိတာကိုကျွန်တော်တို့မှလက်နက်မှမရှိတာကိုအဲ့ဒါခင်ဗျားတို့ကကိုကိုကိုကျေးဇူးရှင်ဆိုပြီးမထင်နဲ့ငါတို့ကဝိုင်းတိုက်ပေးရတယ်ငါတို့ကဝင်းတိုက်ပေးရတယ်ဆိုပြီးမထင်နဲ့သူများအိမ်မှာနေလို့ရှိရင်သူများတန်းသူကိုကလိုက်လုပေးရတာပေါ့အဲ့ဒါဆိုပြီးတော့ခင်ဗျားတို့လက်ချေးစားလို့ရတဲ့ဘဝဟာကုန်သွားပြီထပ်ပြောဦးမယ်ဘူဂျောင်းဆန်းတို့သိတယ်မလားဟိုမှာကချင်ပြည်နယ်လာပြီးတော့ဟိုပေးတဲ့လက်ဆောင်ယူပြီးကချင်မာလေးတွေဖတ်ပြီးတော့ဓပုံရိုက်တဲ့ခစ်ကကုန်သွားပြီဒေါအောင်ဆန်းစုကြည်လည်းကချင်ပြည်နယ်လာပြီးတော့ဒီရမှာဟိုမှာဟိုဘယ်လိုပြောမလဲဟိုကိုလကိတ်နဲ့ထည့်ပြီးတော့ကချင်နေဂျင်းထည့်လိုက်တဲ့ကြောက်စိမ့်ကြီးဆွဲတဲ့ခစ်ကလည်းကုန်သွားပြီကိုလကိတ်နဲ့ဂျင်းထည့်တဲ့ဟိုကြောက်စိမ့်ခစ်တောင်မှမရတော့ဘူးအခုကမပေးတော့ဘူးကချင်နေလည်းနှတ်သွားပြီဥပမာအခုဟိုမှာချင်းပြည်နယ်ပြောနေလေဒေါအောင်ဆန်းစုကြည်ပြောချင်တိုင်းပြောလို့မရတော့ဘူးသူဟာသူဟိုမှာလွတ်လပ်ရေးယူမယ်တို့ဖက်ဒရယ်ယူမယ်တို့သူဟာသူဖြစ်နေပြီဒေါအောင်ဆန်းစုကြည်ကနောက်တစ်ချက်ကဒေါအောင်ဆန်းစုကြည်ရှိရင်ကျွန်တော်တို့နိုင်ငံဘာဖြစ်လို့တည်ငြိမ်မှုမရှိလဲငြိမ်းချမ်းမှုမရှိလဲပြောမယ်ခင်ဗျားတို့အခုပြောနေတာဖက်ဒရယ်ဒီမိုကရေစီခင်ဗျားတို့ပြောနေတာခင်ဗျားတို့အခုဒီမှာရှိနေတဲ့လူတွေအကုန်လုံးပြောနေတာဖက်ဒရယ်ဒီမိုကရေစီဒေါအောင်ဆန်းစုကြည်ကဒီမိုကရေစီဖက်ဒရယ်ထပ်ပြောမယ်နော်ဒေါအောင်ဆန်းစုကြည်ပြောတာဒီမိုကရေစီဖက်ဒရယ်ခင်ဗျားတို့ပြောနေတာဖက်ဒရယ်ဒီမိုကရေစီဒေါအောင်ဆန်းစုကြည်က Twitter သုံးချင်းနေတာခင်ဗျားတို့က Telegram နဲ့သွားနေတယ်အဲ့မှာအကုန်လုံးကလွဲနေတယ်သဘောပေါက်လားမသိဘူးကျွန်တော်ပြောတာအဲ့ဒါချစ်ချင်းမုန်းချင်းတွေတခုမှမပါနောက်ဆုံးကြတော့ကိုကုံပြောလို့ရှိရင်နိုင်ငံရေးမှာဒေါအောင်ဆန်းစုကြည်သည်အချင်းကြီးလိုဖြစ်နေတယ်စစ်တပ်ကလည်းအတုံးချတယ်ဒေါအောင်ဆန်းစုကြည် NLD ထဲမှာလည်းအတုံးချတယ်ဒေါအောင်ဆန်းစုကြည်ခရိုနီတွေကလည်းအတုံးချတယ်ဒေါအောင်ဆန်းစုကြည်ဒီလိုမျိုးအတုံးချခံအချင်းကြီးဘာမှသူအတုံးချခံလို့တိုင်းပြည်ကြီးကလည်းကောင်းသွားတာတခုမှမရှိဘူးခရိုနီတွေပတ်စံတွေကဗမာပြည်ပြည်သူတွေရှိရလိမ့်ညာထားတဲ့ခရိုနီတွေရဲ့ပတ်စံအကုန်လုံးကငွေပြူဖြစ်သွားတယ်အဲ့ဒီအခါမှာလက်သိမ်းခံထားတဲ့မျိုးတန်ပေါ့နော်အခုလေသိန်းခန္ဓာတဲ့လေရာတွေအသိန်းခန္ဓာတဲ့မျိုးတန်အံဒီရမှာကျေနပ်မလားငါ့အမေလေကိုသိန်းသွားတယ်ခမဟိုတကယ်လေကိုပြောတာတော့ကြံတဲ့လေကိုပြောတာမဟုတ်ဘူးစကားတွေကလည်းကြောက်ပါသေးတယ်တကယ်လေကိုပေါ့ငါတို့လေကြတော့သိန်းသွားတယ်ငါတို့လေသိန်းပြီးတော့ရောင်းစားတဲ့ခရိုနီယာချမ်းသာပြီးတော့အမေရိကန်ဒေါ်လာတွေကိုင်းနေတယ်ဟာခမတို့ချစ်ချင်းမုန်းချင်းတွေတခုမှမပါဘူးကျွန်တော်ကအဲ့ဒါကြောင့်ပေါ့တခါတခါကြာရင်ဒေါ်အောင်ဆန်းစုကြည်ကိုအခုချက်ချင်းတော့ထောင်းဒီမိုကရေစီရတာမရတာခဏဘေးမှာဖယ်တာခမတို့ဒီမိုကရေစီရကျင်တဲ့ဟေ့ဆိုလို့ရှိရင်ဒီမိုကရေစီရဖို့ကလူတိုင်းတယောက်ချင်းတယောက်ချင်းနဲ့ဆိုင်တာနော်လွတ်လပ်ချင်တဲ့လူကလွတ်လပ်မှာပဲလွတ်လပ်ချင်တဲ့လူကနောက်ဆုံးဘယ်လိုလွတ်လပ်လဲဆိုတော့ဒီမှာခမတို့ဗုဒ္ဓဘာသာတွေပဲငါကငါလွတ်လပ်အောင်နေလို့ရတယ်ပေါ့ဝေဝင်တယ်မှထွက်ရင်ထွက်တယ်မှအဲ့ဒါလွတ်လပ်သွားတယ်အဲ့ဒါပြဿနာမရှိမဖို့ဖို့ဤမူကချုပ်အသိခံရတာပဲခမားအသိခံတယ်လေခမားလဲကိုသူများယူပြီးတော့ရောင်းစားလိုက်တယ်အဲ့ခရိုနီတွေအကုန်လုံးကတထေးဖြစ်သွားတယ်သူတို့ပတ်စံတွေကနိုင်ငံတကာမှာသုံးလို့ရတယ်ဒေါအောင်ဆန်းစုကြည်ကထောက်ခံပေးလိုက်တယ်ဒါမျိုးတွေဖြစ်နေသေး၍ခမားပြည်သူတွေကမသိလို့သာငြိမ်းခံနေမှာဒေါအောင်ဆန်းစုကြည်ဒီအချင်းကြီးဖြစ်နေတာတော့ကျင်းနေတယ်ဒေါအောင်ဆန်းစုကြည်ကအချင်းကြီးဖြစ်နေဒီလိုအချင်းမျိုးကြီးကိုကျွန်တော်တို့တစ်ချိန်လုံးတစ်ချိန်လုံးတစ်ချိန်လုံးဘယ်လိုမျိုးထပ်ပြီးတော့ခေါင်းဆောင်တည်မလဲခမားတို့ကနောက်ဆုံးအချင်းကြီးကိုခမားတို့ကခေါင်းဆောင်တမရသီးကိုခေါင်းဆောင်တင်တော့မှကျွန်တော်တို့ကြံတဲ့လူကမတင်ဘူးဆိုရင်တိုင်းပြည်ကစီးလုံးညင်မှုပြုတ်ကွဲမှာပဲတိုင်းပြည်စီးလုံးညင်မှုကပြုတ်ကွဲမှာပဲလေခမားတို့စဉ်းစားကြည့်ခမားတို့ကခေါင်းဆောင်တင်တယ်ကျွန်တော်တို့ကအချင်းတင်တယ်ဆိုလို့ရှိရင်လွဲပြီပေါ့မင်းတို့ကလည်းအချင်းကြီးတမရသီးကိုဒီမှာအောက်စားခေါင်းဆောင်တင်နေတယ်အဲ့ဒါပဲအဲ့တော့ကျွန်တော်ကတော့ဒေါအောင်ဆန်းစုကြည်ကိုချက်ချင်းတော့လွတ်စေချင်တယ်သူပါဆက်ပြောမလဲသူပြောလို့ရှိလို့ရှိရင်ခင်ဗျားတို့ပြည်သူတွေကသိတယ်မလားဘက်ကတည်တည်ချချာယူရတော့မယ်အဲ့တော့အဲ့ဒီခါကျရင်မမပြည်ကသုံးဘက်တောင်ဖြစ်သွားအောင်မင်းအောင်လိုင်ကတစ်ဖက်ဒေါအောင်ဆန်းစုကြည်ကတစ်ဖက်ကျန်တဲ့လူတွေကတစ်ဖက်အကုန်လုံးရှုပ်ချက်ခတ်သွားမှာပေါ့အဲ့တော့စကောလာတွေအကြောင်းအောင်ထပ်ပြောမယ်စကောလာတွေကပညာတည်တည်ချချာတတ်တယ်ဒီကောင်တွေကခင်ဗျတင်းအင်္ဂလိပ်လိုလက်တတ်တဲ့တင်းစာတွေလည်းနေ့တိုင်းဖတ်နေတဲ့ကောင်
ဒေါအောင်ဆန်းစုကြည်ရဲ့အခြေအနေနိုင်ငံတကာမှာဘလို့ဖြစ်နေတယ်ဘလို့အခြေအနေရှိတယ်ဆိုတာဒီကောင်လေးအကုန်သိတယ်ကျွန်တော်တို့ထပ်ပို့ပြီးတော့သိတယ်ထပ်ပြောမယ်နော်ဒေါအောင်ဆန်းစုကြည်နိုင်ငံတကာမှာဖြစ်နေတဲ့အခြေအနေတွေအကုန်လုံးကိုစကောလာဆိုတဲ့ကောင်လေးသိတယ်အဲ့ဒီစကောလာဆိုတဲ့ကောင်လေးဟာငါတို့နိုင်ငံကြီးရတော့နော်ဒေါအောင်ဆန်းစုကြည်နဲ့ရှေ့ကိုဆက်သွားလို့ရမလားမရဘူးလားဆိုတဲ့ကိစ္စမပြောဘူးဘာဖြစ်လို့လဲကျွန်တော်ရှေ့ရခံပြောသလိုဗမာပြည်မှာဒေါအောင်ဆန်းစုကြည်ရဲ့ဗိုလ်ချုပ်အောင်ဆန်းရဲ့ဖျားရဲ့ထိလို့မရဘူးအခုနောက်ပိုင်းဆိုအင်မီဇန်မှာထိလို့မရဘူးငကမဖြစ်နေလို့သဘောပေါက်လားမသိဘူးဒါပဲမလေးရှားမှာတော့ဖမ်းလိုက်ပြီဒါရည်စရာပြောတာပါဒါရည်စရာပြောတာခင်ဗျားတို့အခုဒေါအောင်ဆန်းစုကြည်ကိုတကယ်ကိုချစ်တဲ့သူတွေလေးစားတဲ့လူတွေကြည်ညိုတဲ့လူတွေရှိတယ်ခင်ဗျားတို့လေးစားတာကြည်ညိုတာသည်ပုပ်ကိုရေးဖြစ်တယ်အကျင့်စာရိတ္တကြောင့်ဖြစ်ကောင်းဖြစ်လိမ့်မယ်ကျွန်တော်ပြောတာဒေါအောင်ဆန်းစုကြည်ကခိုးတာဝတ်တာမရှိဘူးအကျင့်စာရိတ္တကြောင့်ပေါ့ဒါကြောင့်မလို့ခင်ဗျားတို့ဖြစ်ကောင်းဖြစ်လိမ့်မယ်ခင်ဗျားတို့ကခင်ဗျားတို့ငါချစ်ချင်လို့ချစ်တယ်ဆိုတဲ့ဟာဖြစ်ကောင်းဖြစ်လိမ့်မယ်ထပ်ပြောဦးမယ်နော်ခင်ဗျားတို့ဒေါအောင်ဆန်းစုကြည်ကိုပုပ်ကိုရုပ်ကိုကိုယ်ခွင့်ရခင်ဗျားတို့ကအပြည့်အဝရှိတယ်ငါတို့ကဒေါအောင်ဆန်းစုကြည်ကိုချစ်ချင်လို့ချစ်တာကွာအဲ့ဒါခင်ဗျားတို့အပြည့်မဟုတ်ဘူးခင်ဗျားတို့ကချစ်ခွင့်ရှိတယ်ရှာမယ်ချစ်ခွင့်ရှိခြင်းမရှိခြင်း ਨੇ တိုင်းပြည်ကိုဥဆောင်ခြင်းဥမဆောင်ခြင်းอ่ะเนาะအဲ့ဒါတခြားစီထပ်ပြောဦးမယ်เนาะဒေါအောင်ဆန်းစုကြည်ကိုချစ်ခွင့်ရှိခြင်းမရှိခြင်း ਨੇ တိုင်းပြည်ကိုအုပ်ချုပ်နိုင်ခြင်းမနိုင်ခြင်းอ่ะတခြားစီကျွန်တော်တို့အေယာဝတီတိုင်းရှိတယ်ပုံမှန်လေးလေးပြောရင်အေယာဝတီတိုင်းသားတွေဆိုတာ NLD မှ NLD ပဲဒေါ်စုမှဒေါ်စုပဲဘာဖြစ်လို့ဆိုအေယာဝတီတိုင်းမှာဒီရမှာဟိုတဘုံလုတ်တဲ့လူတွေဆိုတာလဲအေယာဝတီနဲ့ဝေးပြီးတော့တဘုံလုတ်ကြတာထပ်ပြောမယ်နော်1990လို့1988နောက်ပိုင်းမှာအေယာဝတီတိုင်းမှာတကယ်ကိုတော်တဲ့သူတွေစစ်တိုက်ကောင်းတဲ့သူတွေတကယ်ကိုတိုက်ချင်တဲ့လူတွေရှိတယ်အကုန်လုံးကအေယာဝတီကိုစွန့်ပြီးတော့နော်ဒီကရင်ပြည်နယ်တို့ရှမ်းပြည်နယ်တို့ကချင်ပြည်နယ်တို့အဲ့ဒီနေရာမှာတွားပြီးတော့ဒေါ်လာရေးလုတ်ကြတာအဲ့တော့အေယာဝတီတိုင်းမှာကြံခဲ့တဲ့သူတွေဟာအကုန်လုံးက NLD ပဲအများစုက NLD ပဲတချို့တွေကလူပေါင်တစ်တူပါလို့ရှိပါတယ်သို့တော့2012ဒေါအောင်ဆန်းစုကြည်ရွေးကောက်ပွဲဝင်တဲ့အချိန်မှာကျွန်တော်တို့ AR တိုင်းနောက်ဆုံးကုန်ကုန်ပြောရင်ပဋိညာဒေါအောင်ဆန်းစုကြည်ကြောင့်ပဲအကုန်ကွဲကုန်ကျွန်တော်တို့ပဋိညာဒေါအောင်ဆန်းစုကြည်ကြောင့်ပဲအဲ့ NLD တွေအကုန်ကွဲကုန်တယ်တကယ်ကိုဘဝပြက်လူပြက်အကုန်ပြက်ပြီးတော့နော်တကယ်ကိုအရေးအချင်းရှိတဲ့ AR တိုင်းသားတွေကကိုတိုင်းအတွက်လဲကိုဘာမှမလုပ်နိုင်ဘူးကိုတိုင်းအတွက်လဲကိုဘာမှမလုပ်နိုင်ဘူးဘယ်က AR တိုင်းရမဟုတ်ဘဲနဲ့ဘယ်ကအုတ်ချားမျက်ပေါက်တွေပါ AR တိုင်းနဲ့ AR တိုင်းမှာလွတ်တော်ကိုယ်စလဲလာယူရလဲမသိဘူးအကုန်လုံးဖြစ်ပြီးတော့အဲ့မှာကျွန်တော်တို့ပသိမ်တစ်မျိုးလုံးရော AR တိုင်းတစ်တိုင်းလုံးရောအကုန်စုပ်ပြတ်ပြီးတော့ရှုပ်ရှက်ခတ်ပြီးတော့ဒေါအောင်ဆန်းစုကြည်ကြောင့်ပဲအကုန်လုံးကကွဲပြဲကုန်ဒါပေမဲ့ဒေါအောင်ဆန်းစုကြည်ကြောင့်ရတဲ့ကောင်တွေကတော့အမေစုဆိုပြီးអော်မှာပေါ့ကျွန်တော်တို့အေရီတိုင်းကတော့ခုံစုပ်ပြတ်တော့စုပ်ပြတ်သွားတဲ့အပြင်ဟိုမှာရှောက်ပြီးတော့အေရီတိုင်းကနံပါတ်ပါပြတ်တယ်မန်းကျော်နီလောက်တာမတူဘူးလားဟိုမှာမိုးပြန်တရာကြီးရန်ကုန်ကနေပသိမ်မိုးပြန်တရာကြီးတောင်မှာနှစ်သိန်းမြိုင်သုံးသိန်းမြိုင်ကြီးမိုးပြန်တရာကြီးတွေလောက်မယ်ဆိုပြီးရှောက်ပြောအဲ့မှာရှိသမျှအကောင်လားမင်းတို့အေရီတိုင်းကစောက်ယူတော်တော်ထွက်ပါလားဆိုတော့ကိုကဘာသိရမှာဟာယူကြောင်ယူကြောင်နေဖြစ်ငါပါအေရီတိုင်းဆိုတော့အဲ့ရေတောက်လို့ရှိရင်စောက်ယူဖြစ်တယ်ဆိုပြီးတော့အဲ့လိုမျိုးထဲမှာကိုပါပါသွားတယ်ခင်ဗျားတို့စဉ်းစားကြည့်နော်ကိုပါ ARV တိုင်းထဲမှာဟိုဘယ်လိုပြောမလဲငွေမြင့်ရေတောက်လို့ရှိရင်စောက်ယူဖြစ်တဲ့အထဲမှာကိုပါပါသွားတယ်မဟုတ်ကောက်ကလျှောက်ပြောအဲ့မှာ ARV တိုင်းဟိုမှာမိုးဟိုဘယ်လိုပြောမလဲဒီဟိုရန်ကုန်နဲ့ပတ်သက်ရောမိုးပြန်တရားကြီးတွေစောက်မယ်ဆိုပြီးတော့မဟုတ်ကောက်ကလျှောက်ပြောဒီကြားထဲမှာလူမျိုးရေးဘာသာရေးလုတ်တဲ့ဟိုဘယ်လိုပြောမှာမဘာသာလုတ်တဲ့ဟာတွေအကုန်လုံးကလည်းဟို NLD တွေတွေဖြစ်မင်းတို့အခု NLD ပုံမှန်လေးလေးပြောအခုကြံခဲ့တဲ့ NLD တွေမှာ80ရာခိုင်နှုန်းလောက်ကအကုန်မှာဘာသာတွေကြီးပဲဟောအခြေအနေမကောင်းတဲ့အခါကျတော့မှရိုဟင်ဂျာတွေတောင်းပန်နေဆိုမင်းတို့ဟာမင်းတို့ UNG NLD အစိုးရနောက်ဆက်တွဲ UNG မင်းတို့ရိုဟင်ဂျာတောင်းပန်ပေါ့မင်းဒီရိုဟင်ဂျာတွေကိုတတ်တဲ့ထဲမှာကရင်ကောင်းဆောင်တွေလည်းမပါပါဘူးကွာကချင်ကောင်းဆောင်တွေလည်းမပါဘူးကချင်တိုင်းရင်းသားတွေလည်းမပါဘူး။ကရင်တွေလည်းမပါဘူး။
ဟာဘာမှမဟုတ်ပဲတနိုင်ငံလုံးတောင်းမှန်ပါလေမင်းတို့ကမင်းတို့လူမျိုးတုံးတက်ဖြတ်မှုလုပ်တာမင်းတို့လူတစုနဲ့မင်းတို့အာဏာရှိတဲ့ကောင်တွေမင်းတို့ကမင်းတို့တတ်ကြတာငါတို့ပြည်သူတွေနဲ့ဘာမှမဆိုင်ဘူးဟာမစီမဆိုင်ပဲနဲ့ငါတို့ကဘာမှလည်းမလုပ်ရပဲနဲ့ရိုဟင်ဂျာဆိုလို့ရှိရင်ကိုကအမဖွက်ပေးထားတဲ့လူတွေရိုဟင်ဂျာဆိုကောင်းပါတယ်ပြောတဲ့ကောင်တွေကငါတို့ကပါလိုက်ပြီးတောင်းမှန်ဗမာပြည်တနိုင်ငံလုံးမှာတောင်းမှန်တဲ့နေဆိုပြီးအဖို့တွေပါရှောက်လုပ်တာမင်းတို့ NLD တွေကြီးပဲတကယ် NLD အစ်စ်တီးကတကယ်ကိုသေကြတာအိမ်မှာတကယ် NLD အစ်စ်တီးကသေကြတာဦးဝင်းတင်တို့လိုမျိုးဦးအောင်မေသူလိုလူမျိုးတွေတကယ်သေတာထောင်ထဲမှာတကယ်သေတာ NLD အစ်စ်တီးကဦးကြောင်ကြားတွေအကုန်လုံးက NLD မှာအကုန်အမတ်တွေဖြစ်ချမ်းသာအကုန်လုံးဖြစ်ပြီးတော့အဲ့တော့ဒေါ်အောင်ဆန်းစုကြည်ရှိတဲ့ဒီဒေါ်အောင်ဆန်းစုကြည်နဲ့လှုပ်ရှားတဲ့လူနဲ့ဒေါ်အောင်ဆန်းစုကြည်နဲ့လှုပ်မရှားတဲ့လူတွေကပြဿနာတက်နေတယ်ထပ်ပြောမနော်ဒေါ်ဆန်းစုကြည်ရှိနေတဲ့၍ဒေါ်ဆန်းစုကြည်တို့အချင်းတဲ့ဒီဝိုင်းရချင်းကြီးပါကွာတည်းရမှာလဲဟိုဘလိုပြောမလဲကြောက်စိမ့်ရောတည်းရမှာကိုလကိတ်ဟိုကိုဘလိုပြောမလဲကြောက်စိမ့်နဲ့ကိုလကိတ်ထည့်ပြီးတော့တည်းရမှာလေဘေးဆွဲပေးလိုက်လို့ရှိလို့ရှိရင်တော့မှမဘလိုပြောမလဲဖလန်ဖလန်ထားနေပါဟိုမှာကချင်တွေကကြီးနေတယ်တည်းရမှာဟိုမှာဗာလဲကုရှင်ကုံကဟာကြီးကိုလွယ်တော့တည်းရမှာကချင်တွေအာတည်းရမှာတော့ကချင်တွေထည့်အမှားနဲ့ကချင်တွေကိုတည်းရမှာအာမေစုကိုကြောက်စိမ့်ပေးတယ်ဆိုပြီးတော့မှသမရာကြီးဒူဝါလက်ရှိလာနေဖြစ်ကုန်ရောသမရာတွေဖြစ်ကုန်ရောဟိုမှာဘယ်လိုပြောမလဲကချင်တွေကဂွေရိုက်တာသဘောပေါက်လားမသိဘူးကချင်တွေဂွေရိုက်တာအောင်ရတာတည်းရမှာဖမ်းပြီးတော့အောင်မှာဒေါ်ဆန်းစုကြည်ကိုကားကူရှင်ထည့်ပေးလိုက်တယ်တည်းရမှာကြောက်စိမ်းအင်းတွေထည့်ပေးလိုက်တာဟိုမှာပြီးလဲပြီးတော့မှဒူဝါလက်ရှိလာဖြစ်ကုန်ရောဘာမှနောက်ဆုံးကြဒူဝါလက်ရှိလာလဲဘာမှမပြောနိုင်ဘူးသူကယူသလိုကြောင်းလို့နေဖြစ်နေအောင်ခုနော်ထားပါတော့အဲ့ဒီဟာတွေမစော်ကားမဟုတ်ဘူးတကယ်ကို NLD မှာလက်ရှိအခြေအနေနဲ့ထပ်ပြောမယ်နော် NLD မှာဆိုလိုတဲ့ကြီးနေဟိုဘလိုပြောမယ်အဲ့ကြောက်စိမ့်အကာသားတဲ့ဟိုတည်းရမှာဟိုမှာဟိုကိုလကိတ်ထည့်ပြီးတော့ဟိုဓာမီနဲ့ထိုးလိုက်တာဟာကြောက်ကရေးလဲရေးသွေးကောင်းတယ်ဟိုတည်းရမှာအမကချင်နေထည့်တာလားကိုကချင်ချင်းချင်းဆိုတော့သိတယ်နော်ကြာအာကြီးပေါ့ဒါတော့အဲ့ပါနေတည်းရမှာဟာတည်းရမှာမကားကူရှင်မှာတရုတ်ပြည်ကတော့မယူဘူးကားကူရှင်မှာဘာဖြစ်လို့လဲသိလားအမတအားနာလို့အဲ့မှာမသိတဲ့ဟာလေး11နေလျှောက်ဆွဲသေးရမှာအကုန်လုံးမဟုတ်ောက်ကတွေဖြစ်နေအမကချင်းနေဂျင်းထည့်လိုက်တော့အမဘာပဲတမရာကြီးဒူကလက်ရှိလာတော့ဖြစ်သွားတာပေါ့လေဒါထားပေါ့တမရာကြီးဒူကထားပါတော့နောက်ဒါကြီးစရာပြည့်စရာပြောတော့အကုန်လုံးအတီမလုံးနဲ့အောင်အတီပြောနေတဲ့ဟာကိုသေချာနားထောင်အောင်အဲ့တော့ထားပေါ့အဲ့တော့သူတို့ချက်သူတို့အဖွဲထဲမှာကျွန်တော်ပြောတာရှင်းရှင်းလေးရေဒေါ်အောင်ဆန်းစုကြည်ရှိနေရင်သူတို့အဖွဲထဲမှာနေပြဿနာဖြစ်နေသူတို့အဖွဲ့ထဲမှာ NLD ထဲမှာနေပြဿနာဖြစ်နေတာကျွန်တော်တို့အပြင်အကောင်တွေဘေးမှာဖဲတာဘာဖြစ်လို့ဆိုအပြင်အကောင်တွေဆိုတာကငိုရဲရဗမာပြည်မှာ NLD တဖွဲ့ထဲမဟုတ်ဘူးကျွန်တော်တို့ဆို ABS ဒီက NLD LA လူတွေကကျွန်တော်တို့ပုံမှာကျေးဇူးရှိတာတွေရှိတယ်ကျွန်တော်တို့ကခင်တာတွေရှိတယ်ဥပမာကျွန်တော်ဥအောင်စိုးဦးတို့ဆိုလို့ရှိရင်ဒါ NLD LA မှာပါတယ်အဘာဦးတင်အောင်တို့ဆိုတကယ်လေးစားဖို့ကောင်းတယ်အဘာဦးတင်အောင်တို့ဆိုရှမ်းနေထပ်ပြောမှရှမ်းနေအဘာဦးတင်အောင်တို့ဆိုတကယ်လေးစားဖို့ကောင်းနော်ဥတန်းထွတ်တော့ဥမြသိန်းတို့ဟိုမှာအခုရှိနေတဲ့လူတွေအမကိုဆိုးလွင်တို့ကောင်းတာမကောင်းတာတွေကျွန်တော်ပြောတာမဟုတ်ဘူးနော်ပုံကိုရေးရသူတို့ကအပြစ်တွေရှိရင်ရှိလိမ့်မယ်တကယ်ဟိုမဟာမိတ်တွေနဲ့တည်တည်ချာချာဆက်ဆံနေတဲ့လူတွေအဲ့ဒီလူတွေလည်းအကုန်လုံး energy အာဏာရတော့ဒိုးလိုက်တော့အဲ့တော့ဒေါ်အောင်ဆန်းစုကြည်ရှိနေသူ့အဖွဲ့ထဲမှာနေပြဿနာတက်မယ်ငကိုတော့ကလည်းခင်ဗျားတို့ပြောတယ်ဗာလဲဟိုဥဝင်ထိန်ဂိုင်းတို့သိတယ်မလားအခုသေသွားတဲ့လူဂိုင်းတို့ဘာတွေဘာဂိုင်းတွေမှမသိပဲနဲ့သူကသူအဖွဲထဲမှာနေသူကသူပြဿနာတက်နေအဲ့တော့နောက်ဆုံးကြအဲဒေါ်အောင်ဆန်းစုကြည်ရှိနေဘယ်လိုပြောမလဲဆိုလို့ရှိလို့ရှိရင်ဟိုကျွန်တော်ကရင်မှာဆိုလို့ရှိရင်မူတူးဂိုင်းနဲ့ဟိုအဖူဘောကျော်ဟဲဂိုင်းနဲ့ဖြစ်တယ်လို့ဖြစ်မှာပေါ့မူတူးဂိုင်းကကေကေပတ်လောက်ပြီးတော့ဒီကမှာကိုကိုနေတိုင်းလာတော့ဆိုပြီးဗမာတချင်းကိုဆိုတယ်ဒီကမှာဟိုမှာအဖူဘောကျော်ဟဲတို့ကတော့ချမယ်ပေါ့ဟာဖြစ်ချင်တော့အဖူဘောကျော်ဟဲမိမကလည်းဒီကမှာ NCA လက်မှတ်ထိုးမယ်ဆိုပြီးတော့နော်မေဦးတို့ကလည်းလုတ်ပြန်အောင်သဘောပေါက်လားမသိအကုန်ရှုပ်ချက်ကတ်တယ်လို့အခုဒေါ်ဆန်းစုကြည်ရှိနေတဲ့ NLD အချင်းချင်းလဲကွဲမယ်ပြည်သူတွေလဲကွဲမယ်တိုင်းရင်းသားတွေလဲကွဲမယ်တိုင်းရင်းသားတွေကကွဲမှာမဟုတ်ဘူးတိုင်းရင်းသားတွေကယူကြည့်အောင်ဆောင်ပြီးတော့ဟိုလုတ်ဒီလုတ်အကုန်လျှောက်လုံးမှာတိုင်းရင်းသားတွေကိုထက်လဲနိုင်ငံတကာမှာလည်းတိုင်းရင်းသားတွေကတည်ပြီးသားဒေါ်အောင်ဆန်းစုကြည်အချင်းနေကောင်းလားမကောင်းလား KP တို့ဘာလို့ဆိုဖမ်းပြီးတော့ဒိုးသွားပြီသဘောပေါက်လားမသိဘူးကရင်အဖွဲ့ဆိုလည်းမပါဘူးသဘောပေါက်လားလစ်ပြီခံဝဲဝဲမှာပဲသူတို့သိနေတယ်ဒေါ်အောင်ဆန်းစုကြည်ကိုခေါင်းဆောင်တင်ထားပြီဆိုလို့ရှိရင်ငါတို့ဟိုမှာငါတို့ပါအလိုလိုနေနေအဖမ်းခံရမယ်ဆိုတာသိတော့မှ KP တွေလည်းပတ်ပြေးပြီသဘောပေါက်လားမသိဘူးအဲ့တော့တစ်ခါတစ်ခါကြာရင်ခင်ဗျားတို့စဉ်းစားဖို့လိုတယ်
ကျွန်တော်တို့ကပုပ်ကိုရေနောက်ကိုလိုက်မှာလားတကယ်လက်တွေ့ဘဝနဲ့တကယ်နိုင်ငံရေနောက်ကိုကျွန်တော်တို့လိုက်မှာလားအဲ့လိုပြောလို့သိရမှာဟုတ်ဘိုလ်ချုပ်ကြီးအင်မန်လာနောက်ကိုလိုက်ဖို့ပြောနေတာမဟုတ်ဘူးကွက်ထူးဝင်းနောက်ကိုလိုက်ဖို့ပြောနေတာမဟုတ်ဘူးဘိုလ်ချုပ်ထွန်းမြတ်နိုင်နောက်ကိုလိုက်ဖို့ပြောနေတာမဟုတ်ဘူးငါတို့နိုင်ငံကိုနော်ငါတို့ပြည်သူလူထုကိုဘသူဦးဆောင်နိုင်မှာလဲဟုတ်ပါဘူးကျွန်တော်တို့ကနေပြီးတော့ဗိုလ်ချုပ်ထွန်းမြတ်နိုင်ကျွန်တော်တို့ဗမာပြည်ကြီးကိုလာအုပ်ချုပ်ပါပြောတော့မှာဗိုလ်ချုပ်ထွန်းမြတ်နိုင်ကသူပြောထားတာရှိချင်းလေ तू အရခပြည်နဲ့ तू ရခိုင်ပြည်သူလူထုအကျိုးအတွက် तू ကလှုပ်မယ်ပြောထားတာ तू ကွန်ဖက်ဒရိတ်လိုချင်တယ် तू ပြောထားတာကိုခေါ်တော့မှကိုကသမရာကြီးပေးတော့မှ तू ကယူမှာမဟုတ်ဘူးအမရှမ်းနေဆိုလို့ရှိရင်လေဦးကြောင့်ဦးဦးခွန်ထုံးဦးတို့လေယူကြောင့်ဦးကြောင့်ဖြစ်ပြီးတော့တေးတာတေးသွားတယ်ဘာမှန်းမသိလိုက်ဘူးဖြစ်သွားတယ်ဒေါ်အောင်ဆန်းစုကြည်ဝါဒကဘာဝါဒမှမသိဘဲနဲ့တော့ဥခုနှုံးတို့တွေသိပါသေးွားတယ်အဲ့ဒါကကျွန်တော်ပြောချင်တာချစ်ချင်းမုန်းချင်းနဲ့မဆိုင်ဘူးဒေါ်အောင်ဆန်းစုကြည်ကကျွန်တော်တို့အဖွားအရွယ်အဖေးအရွယ်အမေးအရွယ်အဖွားအရွယ်အမေးအရွယ်ပေါ့အတော်အရွယ်ပေါ့သူ့ရဲ့ပညာတတ်မှုပေါ့အမပညာတတ်တယ်ဆိုတာဟာအောက်စဘောကနေပြီးတော့ပေါ့ပညာတွေတတ်လာတယ်ပေါ့နော်အာသူခိုးတာဖွက်တာမရှိဘူးပေါ့ဒီလိုမျိုးတွေခမားတို့ကိုကိုွယ်သို့တော့နိုင်ငံရေးမှကြာရင်နိုင်ငံရေးမှလုပ်လို့မရဘူးနိုင်ငံရေးမှလုပ်လို့မရဘူးဟာဘပဥဒုက္ခပြောတယ်ပေါ့အမေယာအမေပဲဖာတယ်မာကြီးဖြစ်နေပါစေအမေယာအမေပဲအဲ့ဒါဥဒုက္ခကိုပြောကျွန်တော်အမေဖာတယ်မာကြီးဆိုပြီးတော့ဥဒုက္ခကိုအော်ခိုင်းနေလိုက်လမ်းထိတ်မှထွက်ပြီးတော့တရားမအမေယာအမေပဲဖာတယ်မာကြီးဖြစ်လဲအမေပဲဆိုဥဒုက္ခအဲ့ဒါဆိုလို့ရှိရင်ဘပဥဒုက္ခကျွန်တော်နောက်တက်တာဟုတ်အဖေတို့နဲ့လည်းအတိုင်းဝိုင်းရှိတော့ကျွန်တော်ဟိုလူကြီးချစ်လက်ချစ်ပါတယ်အာအမေရအမေပဲဆိုပြီးတော့အမရှောက်ပြီးတော့ရေးအဲ့ဒါဆိုအဘအပြင်ထွက်ပြီးအောနေပါလားကျွန်တော်အမေဖာတယ်မာကြီးကျွန်တော်အမေဖာတယ်မာကြီးဆိုပြီးအောနေပါလားဆိုတော့ကွာအဆဲခံအောင်ကျွန်တော်ပြတာအမေရအမေပဲဟုတ်တယ်သူကသူအခြေအနေရသူလှုပ်ရတယ်ကန်ရတယ်ကျွေးရတယ်ဒါပေမဲ့လူတကာကိုရှောက်ပြောနေလို့မရဘူးငါအမေရဖာတယ်မာကြီးငါအမေရဖာတယ်မာကြီးရှောက်ပြောနေလို့မရဘူးကိုကတော့ကိုအမေလေကတော့ပါအဲ့တော့ဗမာတွေကျွန်တော်ပြောချင်တာရှောက်ပြီးတော့လွလွန်ကျူးကျူးတွေမလုံနဲ့ဒါတော့မှဒီနေ့ကဖတ်လိုက်ရသေးတယ်ဗာလဲသိလားဒေါ်မမာကြီးကပကန်းမင်းကျော်နဲ့ဟိုမောင်နှမတို့ဘာလို့မဟုတ်ကောက်ကလေးရှောက်ပြောတော်ယုံတယုံပေါ့ကျွန်တော်ပြောတာဒေါ်မမာကြီးကနော်တော်လှန်ရေးပုံမှာလည်းသစ္စာရှိတယ်အမှုပညာလည်းကောင်းတယ်အသေးဟဲ့ဥဏ္ဏီယသေဟဲ့နန္ဒီယပေါ့ဦးဇင်းတော့နောက်တာနော်ဥဏ္ဏီယဆိုလို့ပါကျွန်တော်ပြောတော်ယုံတယုံပဲကောင်းတယ်တော်ယုံတန်ယုံပဲကောင်းတယ်ဒေါ်မမကြီးကတော်လှန်ရေးအတွက်လည်းတစ္ဆာရှိတယ်နော်တိုင်းပြည်နဲ့လူမျိုးအတွက်လည်းလုံနိုင်တယ်လို့လှုပ်သွားတယ်ဟာအမှုပညာမှလည်းကောင်းတယ်တော်ပြီပေါ့ဟာမဟုတ်ဘူးတိရမှာဘာလဲပကန်းမင်းကျော်နဲ့မောင်နှမတို့နတ်တီဖြစ်တယ်လို့မောက်ကွက်ကလည်းရှောက်ပြောအဲ့ဒီခါကျတော့ဘာဖြစ်သွားလဲဆိုတော့ကောင်းတဲ့လူတော်မှယူကြောင်ကြောင်ဖြစ်ပြီးတော့ဘယ်သူမှမလေးစားတော့ဘူးဖြစ်သွားအဲ့လောက်ကြီးလည်းမမြောက်ပါနဲ့ဒေါ်အောင်ဆန်းစုကြည်ဒီလူတယောက်ဖြစ်တယ်သူမှမှားခွင့်ရှိသူ့အယူဝါဒကိုသူဟာသူတိဆောက်ခွင့်ရှိခမားလည်းကြိုက်ခွင့်ရှိသို့တော့လက်ရှိနိုင်ငံကြီးလက်တွေ့နိုင်ငံကြီးဖြစ်ပြနေတာ ਨੇ နှိုင်းရှင်ပြီးတော့ဖြစ်တင်တာ ਨੇ နော်ဖြစ်ချင်တာထက်ဖြစ်တင်တဲ့ဖြစ်တင်တဲ့ကိစ္စကိုကိုယ့်ဟာကိုရွေးချယ်နိုင်ဖို့ဆိုပြီးကျွန်တော်ဒီ live ကိုပြောတာကျွန်တော်ထပ်ပြောဦးမယ်နော်ဒေါ်အောင်ဆန်းစုကြည်သည်အားနဲ့ချက်ရှိလူဖြစ်တယ်တိကျက်ပြောမယ်အားနဲ့ချက်ရှိတယ်ဝင်ပြောဒေါ်အောင်ဆန်းစုကြည်သည်လူဖြစ်တယ်ဒေါ်အောင်ဆန်းစုကြည်သည်သူ့ယူဝါဒနော်သူ့ယက်တီချက်သူ့ဟာသူယက်တီခွင့်ရှိခမားတို့ကျွန်တော်တို့ကြတော့ဖြစ်ချင်တာနဲ့ဖြစ်တဲ့နာကိုကျွန်တော်တို့ကယူရမှာဘာဖြစ်လို့လဲကျွန်တော်တို့တွေကဘဝတွေပြတ်မှာကျွန်တော်တို့တွေကဘဝတွေပြတ်မှာခင်ဗျားတို့ကဘဝတွေပြတ်မှာကျွန်တော်တော်မှအခုဆိုဘဝကထပ်ပြီးပြတ်เสียရမရှိတော့ဘူးထပ်ပြီးကောင်းဖို့ပဲရှိတော့ဗါလေဗမာပြည်မှာရှိနေတဲ့เนาะဗမာပြည်မှာရှိနေတဲ့ကျွန်တော်အဖေလည်းမရှိတော့ကျွန်တော်အမေလည်းမရှိတော့ကျွန်တော်ညီမလည်းမရှိတော့အကုန်ဂန့်ကုန်ပြီသေးကုန်ပြီဒီတော်လန်ရေးနဲ့ဒီစစ်တပ်ကနေပြီးတော့ဘယ်လိုပြောမလဲနှိပ်စက်လို့ကျွန်တော်ဆွေမျိုးသားချင်းတွေအကုန်လုံးကကတော့ပါရဲ့အကုန်သေချင်းဆုံးနဲ့သေးကုန်ပြီသူကသေးနေပြီကျွန်တော်လာပြီးတော့ဖြက်စီးလို့လည်းမရတော့ဒါပေမဲ့ခင်ဗျားတို့ကြတော့ဖြက်စီးဖို့ရှိတယ်ခင်ဗျားအခုဖြားတဲ့နာတဲ့ဖြစ်ရင်တော့မပင်လုံဆေးုံသွားတက်လို့မရဘူးပင်လုံဆေးုံပိတ်ထားပြီ
ဲ့တော့ခမရတို့ကိုဖာသာကိုစဉ်းစားခမရတို့ကိုဖာသာကိုစဉ်းစားခမရတို့ပြောနေတဲ့တိုင်းရင်းသားညီကိုမောင်နှမများအဲ့တိုင်းရင်းသားညီကိုမောင်နှမတွေကဘလောက်ကဒေါအောင်ဆန်းစုကြည်ကိုယုံကြည်မှုရှိသေးလဲခမရတို့အခုပြောကြတယ်နော်ပမာတွေအကုန်လုံးပြောကြတယ်ပမာအများစုကပြောကြတယ်တိုင်းရင်းသားညီကိုမောင်နှမများဟုတ်ပြီတိုင်းရင်းသားညီကိုမောင်နှမတွေကဒေါအောင်ဆန်းစုကြည်ကိုဘလောက်ယုံကြည်မှုရှိနေလဲဒါကမှမဟုတ်ပါနဲ့တိုင်းရင်းသားညီကိုမောင်နှမများတိုင်းရင်းသားညီကိုမောင်နှမတွေကဒေါအောင်ဆန်းစုကြည်ရဲ့ဥဆောင်မှုကိုယုံကြည်မှုမရှိတော့ဘူးဆိုရင်ခမရတို့ကဒေါစုမှဒေါစုဆိုလို့ရှိရင်ခမရတို့နဲ့ထပ်ပြီးတော့မကွဲဘူးလားအဲ့ဒါကျွန်တော်ပြောတာလက်တွေ့နိုင်ငံရေးကိုကျွန်တော်ပြောနေတာခမရတို့တွေကပြည်တော်စုကြီးနဲ့နေကျင်တယ်ပြည်တော်စုကြီးနဲ့နေကျင်တယ်ပြောပြီးတော့ဟိုကျန်တဲ့ပြည်တော်တွေကမယုံကြည်တဲ့လူကိုခမရတို့ခေါင်းဆောင်တင်တယ်ဆိုမင်းအောင်လှိုင်ကိုခေါင်းဆောင်တင်တယ်လို့မျိုးဖြစ်နေခမရတို့ဘယ်လိုရှင်းမလဲကျွန်တော်အခုခမရတို့ကိုပြောပြီးတော့ခမရတို့ကပြည်တော်စုကြီးနဲ့ဗမာပြည်ကြီးပေါ်တည်တယ်မလားခွဲထွက်သွားရင်တို့ဗမာပြည်ကြီးပေါ်ပြိုကွဲသွားမယ်တို့အင်အားနည်းမယ်တို့ပြောတယ်အဲ့တော့ခမရတို့ဗမာပြည်ကြီးမပြိုကွဲအောင်ဗမာပြည်ကြီးအင်အားရှိအောင်ဆိုလို့ရှိရင်မင်းအောင်လှိုင်ကိုလည်းတင်လို့မရဘူးဘာလို့လဲမင်းအောင်လှိုင်ကိုအခုအကုန်လုံးကတိုက်နေတာအဲ့ဒီတိုက်ပဲဒေါအောင်ဆန်းစုကြီးကိုလည်းဘယ်သူမှမယုံကြည်တော့ဘူးဆိုလို့ရှိရင်ခမရတို့ဘယ်လိုရှင်းမလဲဆိုလေမေးမဲ့လောက်လိုက်တော့အဲ့ဒါကြောင့်မို့ခမရတို့ကိုဖာသာကိုတည်တည်ချာချာစဉ်းစားဖို့လိုတယ်ကျွန်တော်အခုပြောနေတာခမရတို့ချစ်ချင်းမုန်းခြင်းတစ်ခုမှမပါဘူးခမရတို့ကိုအခုကျွန်တော်ပြောနေတာချစ်ချင်းမုန်းခြင်းတစ်ခုမှမပါဘူးခမရတို့တွေအခုပြောနေတယ်အာပြည်တော်စုကြီးနဲ့နေခြင်းလေအဲ့ပြည်တော်စုကြီးနဲ့နေခြင်းလေဆိုတဲ့သူတွေကိုမေးတာပြည်တော်စုကြီးနဲ့နေခြင်းလေဆိုတဲ့သူတွေကိုမေးတာကျင်းတည်တာကကချင်းနေကြရတဲ့ခရင်နေပေါ့ခမရတို့ပြောတဲ့တိုင်းရင်းသားညီကိုဖေရူမအေကွဲတွေပေါ့ဗျာဒါပေါ့မေရူဖေရေကွဲလားမေဖေရူမအေကွဲလားတော့ကျွန်တော်မသိဘူးเนาะခမရတို့ပြောတဲ့တိုင်းရင်းသားညီကိုမောင်နှမများတိုင်းရင်းသားညီကိုမောင်နှမများကျွန်တော်တို့ကြားလာတော့ကချင်းနေကတော့ယောက်ျားတွေကြီးပဲဖေရူမအေကွဲဆိုတော့ကချင်းကအဖေအဲ့တော့ခမရတို့ကမအေပေါ့ဒါပေါ့เนาะကျွန်တော်တို့ကရင်ကလည်းအဖေပဲခမရတို့ကအမေပေါ့တိုင်းရင်းသားညီကိုမောင်နှမများကိုအောင်ရီသတိရတယ်တိုင်းရင်းသားညီကိုမောင်နှမများပေါ့ဖေရူမေခွဲတွေနော်ကျွန်တော်တို့ကရင်ကလည်းအဖေပဲကချင်ကလည်းအဖေပဲချင်းကလည်းအဖေပဲဖေရူမေခွဲတွေနော်ကျွန်တော်ပြောနေတာဖေရူမေခွဲတွေနော်တိုင်းရင်းသားညီကိုမောင်နှမများဖေရူမေခွဲတွေကျွန်တော်တို့ကချင်ကလည်းဖေအေပဲကရင်ကလည်းအဖေပဲချင်းကလည်းအဖေပဲခင်ဗျားတို့ကတော့အမေပေါ့ဗျာထားပေါ့ဖေရူမေခွဲတွေအဲ့တော့ထားအဲ့တော့မင်းအောင်လိုက်လဲအုပ်ချုပ်လို့မရဘူးဒေါအောင်ဆန်းစုကြည်ကိုလည်းမယုံဘူးဆိုလို့ရှိရင်ခမရတို့ကဘယ်လိုရှိလဲအဲ့တော့ကိုဖာသာကိုစဉ်းစားအဲ့တော့ကျွန်တော်ပြောချင်တာခမရတို့အခုသဘောပေါက်လိမ့်မယ်ချစ်ချင်းမုန်းခြင်းပုံကိုယ်တွေတစ်ခုမှမပါဘူးချစ်ချင်းမုန်းခြင်းပုံကိုယ်ရေးကိစ္စတစ်ခုမှမပါဘူးခမရတို့ကိုကံကြမှာကိုဖန်နေခြင်းနဲ့ဆိုရင်ခမရတို့ဘယ်လိုသွားမလဲကိုဖာသာကိုစဉ်းစားကျွန်တော်ပြောရတဲ့ဒေါအောင်ဆန်းစုကြည်ရှိနေတယ်ဗမာပြည်ကစီးလုံးကြီးညှို့မှုလည်းမရှိဘူးနောက်ဆုံးကိုကုံပြောရနေဦးတော်လိုင်းကြီးကဒေါအောင်ဆန်းစုကြည်ပြေးသွားရင်အောင်ရင်အောင်လိမ့်မယ်ဒေါအောင်ဆန်းစုကြည်မပြေးသေးရအောင်မအောင်တော့ဘူးအဲ့လိုပြောရင်ကျွန်တော်ညီကုန်းချုပ်ပါတယ်အားလုံးကျေးဇူးများတင်ပါတယ်အသက်ကိုညာဆောင်ပါတယ်ကိုချင်းစာတရားထားကြပါတယောက်နဲ့တယောက်ဖေးမှကူညီကြပါငင်းချမ်းအောင်နောက်အကြောင်းအရာတွေရှိပါတယ်ထပ်ပြီးတော့ပြောပါမယ်အခုငင်းချမ်းအောင်နမိတ်သိပ်မဖတ်ချင်ဘူးဒီရက်ဒီနေ့ပဲတွေ့တယ်နော်စကိုင်းမှာဝင်လာပြီအန်ယူဂျီဘာတွေပြင်ဆင်ထားလဲခင်ဗျားတို့ခင်ဗျားတို့စဉ်းစားအန်ယူဂျီမှာနှစ်လခွဲတိတိအချိန်ရှိတယ်အန်ယူဂျီကလူကြီးတွေပြောဆိုချက်အရာဆိုလို့ရှိရင်ဒီမြောက်ပိုင်းစစ်စင်ကြီးကအန်ယူဂျီကနေအကုန်စီစဉ်တဲ့ကိစ္စဒေါ်စင်မအောင်လို့ပြောခဲ့တာကျွန်တော်ပြောတာမဟုတ်ဘူးကိုနေဖုံးလတ်တို့ပြောတာအခုသခိုင်းတိုင်းမှာစစ်တပ်ကဝင်လာတယ်ခင်ဗျားတို့ဘာတွေပြင်ဆင်ထားလဲခင်ဗျားတို့မှာအချိန်နှစ်လခွဲရှိတယ်86ရက်89ရက်ခင်ဗျားတို့မှာအချိန်ကြီးရှိတယ်ခင်ဗျားတို့ဘာတွေပြင်ဆင်ထားလဲအားလုံးပဲနောက်ဆုံးတော့ကျွန်တော်အခုညီကုန်းချုပ်ပါပြီတာလီစွားပါကြာအိုင်ကြီးပေါ့နော်ကချင်လိုပြောတာမိုင်းစုံခါပါပေါ့အကုန်လုံးအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းခင်ဗျားတို့ထပ်ပြီးတော့တွေ့ကြသေးတာပေါ့အသက်ကိုညံဆောင်ပါတယ်ထပ်ပြောဦးမယ်နော်အသက်ကိုညံဆောင်ပါတယ်အသက်ကိုညံဆောင်တယ်တယောက်နဲ့တယောက်ဖေးမှကူညီကြပါကိုချင်းစာတရားထားကြပါကျွန်တော်လက်ထားကိုတောင်းထင်အကောင့်တွေတိတ်မြင်ပြီးမနက်ဖြန်လပတ်စင်ကာပူကိုကြော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ energy ကိုမဲပေးခဲ့ကြတဲ့စီမံလိန်ခံရတော့ပြည်သူလူထုကြီးလို့អော်တဲ့ငင်းញ៉ောင်းပါကျွန်တော်ငင်းញ៉ောင်းပါ